စိတ်ထိန်းနိုင်မှချမ်းသာရဒါကမြတ်စွာဘုရားသခင်ကိုရောမြတ်ဟောကြားတော်မူခဲ့တဲ့ဒေသနာတော်စကားကိုစီလျော်အောင်ဘာသာပြန်ပြီးတော့အမည်ပေးထားတာဖြစ်ဆိုတော့မြတ်စွာဘုရားရဲ့စကားလိုပဲမှတ်သားကြစိတ်တံခုတ်တံဒုက္ခဝဟံထိမ့်သိမ်းဆောက်ရှောက်ထားတဲ့စိတ်ဟာမိမိထံမောက်သို့ချမ်းသာဒုက္ခကိုယူဆောင်လာတတ်တယ်လို့မြတ်စွာဘုရားကဒီလိုဟောတာဘုရားဟောတဲ့တရားဆိုလွဲမှားစရာအကြောင်းမရှိဘူးလောကလူသားတွေကချမ်းသာဒုက္ခရကြကြတယ်သို့တော့စိတ်ကိုထိန်းနိုင်ကြသလားဆိုတော့မထိန်းနိုင်ဘူးနော်စိတ်ကိုထိန်းသိမ်းဆောက်ရှောက်မှုဟာဓမ္မအရေးကြီးတယ်ထိန်းသိမ်းဆောက်ရှောက်မှုမပြုနိုင်ဘူးဆိုလို့ရှိရင်ချမ်းသာဒုက္ခကိုလိုချင်တဲ့ချမ်းသာဒုက္ခရနိုင်မှာမဟုတ်ဘူးပေါ့အဲ့တော့ချမ်းသာဒုက္ခဆိုတဲ့နေရာမှာအမျိုးမျိုးရှိတဲ့ချမ်းသာဒုက္ခတွေအမျိုးမျိုးရှိအဲ့ဒီချမ်းသာဒုက္ခအမျိုးမျိုးတွေထဲမှာဘယ်လိုချမ်းသာဒုက္ခမျိုးကိုပြေးစွမ်းနိုင်တယ်လဲလို့ဆိုရင်သာဝရခိုင်မြဲတဲ့ချမ်းသာဒုက္ခမျိုးထီအောင်စိတ်ကိုထိန်းနိုင်တဲ့ပုဂ္ဂိုလ်တွေဟာရကြလောကမှာစဉ်းစားကြည့်လေကိုယ်စိတ်ကိုမထိန်းနိုင်တဲ့ပုဂ္ဂိုလ်တွေဟာစိတ်မထိန်းနိုင်လို့ဆိုပြီးတော့တစုံတစ်ခုသောပြစ်မှုကိုကျူးလွန်မိသွားပြီဆိုလို့ရှိရင်ပြဿနာတွေတက်ပြီးတော့ဒုက္ခရောက်ကြရတာလောကမှာလည်းပဲအထင်ရှားပဲပေါ့အဲ့တော့စိတ်ထိန်းတယ်ဆိုတဲ့နေရာမှာတမန်လောကလူသားတွေထားတဲ့စိတ်ထိန်းမျိုးထိတင်ကိုဆိုလိုတာမဟုတ်ဘူးဒီတဲ့အဆင့်မြင့်တဲ့စိတ်ထိန်းအဆင့်မြင့်တဲ့စိတ်ထိန်းနည်းအတိုင်းထိန်းသိမ်းဆောက်ရှောက်မယ်ဆိုလို့ရှိရင်နိဗ္ဗာန်ချမ်းသာထိအောင်ချမ်းသာဒုက္ခတွေကိုရနိုင်တယ်လို့ဒီလိုဆိုလိုတာအဲ့တော့စကားသံအနေနဲ့တူညီတယ်လို့ပြောပြီးမဲ့လို့အနှစ်သာရပိုင်းကြတော့ကွဲပြားခြားနားမှုတွေရှိတယ်စိတ်ထိန်းတယ်ဆိုတာဘယ်အတိုင်းတာထိထိန်းရဘယ်အတိုင်းတာထိထိန်းရမလဲဘယ်လိုထိန်းရမလဲဘယ်နည်းနဲ့ထိန်းရမလဲညမကြီးမှာတစ်ချိန်လုံးကပေါ်ခဲ့တဲ့စိတ်တိုင်းထားဆိုတာထိန်းเสียမလိုဘူးလို့ဒီလိုပြောတဲ့စကားမျိုးတွေရှိခဲ့တယ်ပေါ့နော်သို့တော့မြတ်စွာဘုရားသခင်ကိုရောမြတ်ဟောထားတဲ့တရားကိုဘုန်းကြီးတို့တွေကမှတ်သားကြရတယ်မြတ်စွာဘုရားကစိတ်ဆိုတာတဲ့အာယုံခတ်သိမ်းကနေတားမြစ်ဖို့မလိုဘူးမကောင်းတဲ့အာယုံကဆိုရင်စိတ်ကိုတားမြစ်ရမယ်ထိမ့်သိမ်းဆောက်ရှောက်ရမယ်ဒီလိုဆိုလို့တော့ကောင်းတဲ့အာယုံဆိုတာမတားရဒါလောကသဘာဝစဉ်းစားကြည့်လေကိုယ်သားသမီးကိုထိန်းနေကြတဲ့မိဘတွေကိုညီငယ်နှမငယ်တွေကိုထိန်းကြတဲ့မောင်နေအမတွေစဉ်းစားကြည့်ပေါ့ဘယ်လိုနေရာထိန်းတာတော့နေရာတိုင်းမှာမသွားရမလာရပိတ်ဆို့တာလားသို့မဟုတ်မသိတဲ့နေရာမသွားရဘူးပြောတာလားဒါအမှန်တမ်းထင်ရှားတဲ့စကားတစ်ခုပဲเนาะအဲ့တော့ကိုကောင်းကျိုးချမ်းသာကိုရစေနိုင်ဖို့အတွက်ကိုယ့်ရဲ့သားသမီးကိုဆောက်ရှောက်ထိန်းသိမ်းတဲ့ပုဂ္ဂိုလ်တွေကမသိတော်တဲ့နေရာကိုမသွားနဲ့အန္တရာယ်ရှိတဲ့နေရာကိုမသွားနဲ့အန္တရာယ်မရှိတဲ့နေရာကျတော့သွားခိုင်းတယ်လေဖះเจ้าကံမသွားရဘူးလို့ဘယ်သူမှမပြောဘူးနော်အန္တရာယ်ရှိတဲ့နေရာမျိုးကျတော့မသွားနဲ့လို့ပြောရတယ်ထို့တူပဲစိတ်ဟာလည်းပဲဒီတိုင်းပဲပေါ့ထိန်းသိမ်းဆောက်ရှောက်ခြင်းဖြင့်အကျိုးရနိုင်တဲ့နေရာမျိုးဆိုရင်ခွင့်ပြုရအကျိုးမရနိုင်တဲ့နေအန္တရာယ်များတဲ့နေရာမျိုးဆိုရင်စိတ်ကိုထိန်းသိမ်းဆောက်ရှောက်ရမယ်လို့ဒီလိုဆိုလိုတာအဲ့လိုဆိုလိုတာဟာတချို့ကလည်းစိတ်ကိုဘယ်အာယုံနဲ့မတွဲအောင်စိတ်ကိုဖယ်ထုတ်ရမယ်ဘာအာယုံမှလက်မခံရဘူးဆိုတာဒါအဘိဓမ္မာသဘောကိုနားမလည်လို့ပြောတဲ့စကားတစ်ခုပဲစိတ်ဆိုဒီမှာအာယုံနဲ့ကင်းပြီးတော့ဖြစ်လို့မရအောင်အာယုံနဲ့ဝတ္ထုဆိုတာလို့ဒီနှစ်ခုစုံစည်းမှစိတ်ဆိုတာဖြစ်တယ်အာယုံမစုံမဲနဲ့စိတ်ဘယ်တော့မှမဖြစ်ဘူးစိတ်ဖြစ်လာတဲ့ဆိုတဲ့ကအာယုံရှိလို့ဖြစ်တယ်လို့စာပေကျမ်းကသင်ထားတဲ့ပုဂ္ဂိုလ်တွေအားလုံးသိတယ်ဒါကြောင့်မို့စိတ်တံဆိုတဲ့စကားလုံးကိုဝိဇ္ဇုဆိုတဲ့အခါမှာအာရမဏံစိတ်တေတိဝိဇာနာတိတိစိတ်တံလို့အာယုံကိုသိတတ်သောကြောင့်စိတ်အာယုံသိတယ်ဆိုတဲ့အဓိပ္ပာယ်ဟာဘယ်လိုသိတာတုံးဆိုအာယုံကိုရယူတာလို့ဒီလိုပြောတာအဲ့ဒါကိုကောက်ချက်ချလိုက်တဲ့အခါကျတော့စိတ်ဆိုတာအာယုံနဲ့ကင်းပြီးတော့မဖြစ်ဘူးအာယုံရှိမှဖြစ်တယ်
ဒါကြောင့်မို့အာယုန်တွေကိုဖယ်ထုတ်ရမယ်လို့ဘုရားမဟောဘူးနော်စိတ်ကိုထိန်းသိမ်းရမယ်လို့သာဟောတာအာယုန်ပေါ်မှာမကောင်းတဲ့စိတ်ဟာမကောင်းတာတွေနဲ့တွဲဖက်ပြီးတော့မသွားစေရဘူးလို့သာဒီလိုဆိုလိုတာအဲ့တော့လွဲမှားတဲ့အမြင်မျိုးကိုမရှိစေရအောင်စိတ်မှန်ရင်အာယုန်ရှိတယ်အာယုန်မရှိပဲစိတ်မဖြစ်ဘူးတဲ့နောက်ဆုံးမှာမက်စိတ်ဖို့စိတ်တောင်မှပဲနိဗ္ဗာန်ကိုအာယုန်ပြုမှဖြစ်တာလေနိဗ္ဗာန်ဆိုတဲ့အာယုန်မရှိရင်မက်စိတ်ဖို့စိတ်ပေါ်ကုန်မပေါ်နိုင်ဘူးနိဗ္ဗာန်ကိုအာယုန်ပြုရမှပေါ်တာဟောဝိပဿနာဉာဏ်လို့ဆိုတဲ့ဝိပဿနာစိတ်တွေဟာလေသင်္ခါရအာယုန်နမိတ်ရှိမှဒီဝိပဿနာဉာဏ်ဆိုတာဖြစ်တာသင်္ခါရအာယုန်နမိတ်မပါပဲအာယုန်မပါပဲဝိပဿနာဆိုတာမဖြစ်ဘူးတခါဇန်စိတ်တွေဆိုတာလဲကြည့်လိုက်အောင်ပညာအာယုန်အဓိကအပြင်ပညာအာယုန်ဇမယံခာမဟကုတ်အာယုန်လို့ခေါ်တဲ့စိတ်အာယုန်အဲ့ဒီပညာအာယုန်မဟကုတ်အာယုန်ဆိုတာအာယုန်နဲ့ကင်းပြီးတဲ့အခါမှာဒီဇန်စိတ်တွေဟာဖြစ်နိုင်မှုတဲ့အာယုန်ရှိမှဖြစ်တယ်ဒါကြောင့်မို့လို့စိတ်ဆိုသမျှစိတ်ဟူသမျှဟာအာယုန်နဲ့ကင်းပြီးတော့မဖြစ်ဘူးသို့တော့အာယုန်နဲ့တွဲဖက်ပြီးတော့ဖြစ်လာတဲ့စိတ်မတွဲစေရမှာကဘာလို့ဆိုရင်လောဘနဲ့မတွဲစေရဘူးဒေါသနဲ့မတွဲစေရဘူးမောဟနဲ့မတွဲစေရဘူးအာယုန်ပေါ်မှာလောဘမဖြစ်အောင်ထိန်းတာကိုပဲစိတ်ထိန်းတယ်လို့ပြောတယ်အာယုန်ပေါ်မှာဒေါသမဖြစ်အောင်ထိန်းတာကိုပဲစိတ်ထိန်းတယ်လို့ပြောတယ်အာယုန်ပေါ်မှာမောဟမဖြစ်အောင်ထိန်းတာကိုပဲစိတ်ထိန်းတယ်လို့ပြောတယ်နော်အာယုန်ပေါ်မှာမာမနာတွေရစ်မှုမရှိအောင်ထိန်းတာကိုပဲစိတ်ထိန်းတယ်လို့ဒီလိုဆိုတာအာယုန်ကိုထိန်းတာမဟုတ်ဘူးအားလုံးကြားဖို့ကြတဲ့ပဋ္ဌာန်းတရားတော်ထဲမှာလဲအာရမဏပစ္စယောဆိုတာရှိတယ်အာရမဏပစ္စယောဆိုတာအာယုန်ဒီစိတ်စေတသိက်တွေကိုထောက်ကူပြုနေတာအာရမဏတတ္တိဖြင့်ခြေစုပြုအာယုန်ဆိုတဲ့မိစရာမရှိလို့ရှိရင်စိတ်စေတသိက်တွေကဖြစ်ပေါ်လာနိုင်ခြင်းမရှိဘူးဥပမာပါနဲ့ဥပမာပေးထားတော့ဆိုစိတ်ဆိုတာအားမရှိတဲ့အပြတ်နေတဲ့လူတယောက်နဲ့အလားတရံတူတယ်အာယုံကဘာလို့ဆိုရင်တောင်ဝှေးတို့ချိုးတန်းတို့နဲ့အလားတရံတူတယ်အားချိနေတဲ့ပုဂ္ဂိုလ်တယောက်ဟာချိုးတန်းကိုဆွဲပြီးတော့မတ်တက်ရလို့ရတယ်နော်ချိုးတန်းကိုဆွဲပြီးတော့မှထလို့ရတယ်လို့နောက်ပြီးတော့တောင်ဝှေးကိုထောက်ပြီးမှထလို့ရတယ်ဒီလိုဆိုလိုတာပေါ့အဲ့တော့စိတ်ဟာလည်းပဲအာယုံကိုအမိပြုပြီးတော့မှစိတ်ဟာထလို့ရတယ်နှုတ်ဆိုမထနိုင်ဘူးမဖြစ်နိုင်ဘူးလို့ဒီအိဗယ်မျိုးကိုဆိုတာဒါကြောင့်မို့လို့စိတ်ကိုဒီအာယုန်နဲ့ကင်းအောင်လုပ်เสียမလိုဘူးကင်းအောင်လုပ်ရမှာကလောဘနဲ့ကင်းအောင်လုပ်ရမယ်ဒေါသနဲ့ကင်းအောင်လုပ်ရမယ်မောဟနဲ့ကင်းအောင်လုပ်ရမယ်အာယုန်မှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်နေရမယ်လို့ဒီလိုမှတ်သားကြရတာပေါ့ဒီစိတ်ကိုထိမ့်သိမ်းဆောက်ရှောက်တယ်ဆိုတဲ့နေရာမှာတမန်အားဖြင့်ပြောမယ်ဆိုလို့ရှိရင်အာယုံမောကိုမသွားအောင်ဆောက်ရှောက်တာဒီလိုမဟုတ်ဘူးနော်တမန်အားဖြင့်ပြောမယ်ဆိုလို့ရှိရင်ရူပယုံသတ္တယုံကဏ္ဍယုံရတ္တယုံဖုဒ္ဓပါယုံဆိုတဲ့ဒီအာယုန်တွေပေါ်မှာစိတ်မသွားအောင်ဆောက်ရှောက်တာလို့ထင်ကောင်းထင်လိမ့်မယ်မဟုတ်ဘူးအဲ့ဒီအာယုန်တွေနဲ့တွေ့ပြီးတဲ့အခါမှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်တာကိုဆိုလိုတယ်အဲ့ဒီဟာကမှနီလန်မှန်တဲ့တရားလို့ပြောတာစဉ်းစားကြည့်ပေါ့မျက်စိဆိုတာမြင်စရာအာယုန်ရှိရင်မမြင်ပေဘူးလားမြင်မှာပေါ့မျက်စိဆိုတာကြည့်တာပဲလေကြည့်ရင်မြင်စရာအာယုန်ကိုမြင်မယ်နားကလည်းကြားစရာအတန်ဆိုရင်ကြားမှာပဲပေါ့နှာခေါင်းရှိရင်လည်းအနံ့ရမှာပေါ့လျှာရှိသည့်အတွက်ကြောင့်အရသာဆိုတာသိမှာပေါ့ခန္ဓာကိုယ်ရှိသည့်အတွက်ကြောင့်အထီးတွေ့ဆိုတာလာတာပေါ့အဲ့တော့ဒီမျက်စိနဲ့မမြင်ရဘူးနားနဲ့မကြားရဘူးနှာခေါင်းနဲ့မနှမ်းရှူရဘူးလျှာနဲ့မလဲရဘူးခန္ဓာကိုယ်နဲ့မထိတွေ့ရဘူးလို့ဒီလိုဆိုလိုတာမဟုတ်ဘူးအဲ့ဒါလို့ဆိုလိုတယ်ဆိုလို့ရှိရင်မျက်စိမမြင်တဲ့လူမျက်စိနဲ့အဆင်းအာရုံမမြင်ရဘူးလေအဲ့ဒါဆိုရင် तू နိဗ္ဗာန်ရမှာပေါ့မျက်ကန်းနေနိဗ္ဗာန်မရပြီဘူးလားမျက်စိနဲ့မြင်တဲ့အာယုံသူ့မှာလွတ်ကင်းတယ်နားမကြားရတဲ့လူရောအတန်မကြားရသည့်အတွက်ကြောင့်ကိလေသာငြိမ်းမှာပေါ့
ဒီလိုမှမဆိုလိုတာနော်ဣန္ဒြိယဘာဝနာဆိုတဲ့တရားထဲမှာမြတ်စွာဘုရားဟောထားတာရှိတယ်ဣန္ဒြိယဘာဝနာဣန္ဒြေဆိုတာတခြားကိုပြောတာမဟုတ်ဘူးစာပေစကားနဲ့ပြောတာဣန္ဒြေဆိုတာမျက်စိနားနာလျှာကိုယ်စိတ်ဒီ6ခုဣန္ဒြေလို့ခေါ်တယ်နော်အကြတဲ့မှာပြောတဲ့ဟိုဣန္ဒြေရရနေတဲ့ဣန္ဒြေမရဘူးဆိုတဲ့စကားမျိုးဆိုလိုတာမဟုတ်ဘူးဒီမှာဣန္ဒြေဆိုဒီမှာမျက်စိကလည်းဣန္ဒြေပဲနားကလည်းဣန္ဒြေပဲဒါအရာစကားနဲ့ပြောတာပေါ့မျက်စိကဣန္ဒြေနားကဣန္ဒြေနှာခေါင်းလျှာကိုယ်စိတ်ကဣန္ဒြေဘာကြောင့်ဣန္ဒြေလို့ခေါ်တာတုံးဆိုအစိုးရလို့ဣန္ဒြေလို့ခေါ်တာဘာကိုအစိုးရတာတုံးဆိုရင်ကြည့်မျက်စိကမြင်သိစိတ်ကိုအစိုးရဘယ်လိုအစိုးရတာတုံးဆိုမျက်စိမုံနေမယ်ဆိုလို့ရှိရင်မြင်သိစိတ်ဟာကြီးကြီးလင်းလင်းမဖြစ်နိုင်ဘူးမျက်စိကထိန်းချုပ်ထားတဲ့သဘောပေါ့နော်မျက်စိအမြင်ကောင်းပြီဆိုလို့ရှိရင်မြင်သိစိတ်ဟာကြည့်တယ်နားကလည်းပဲဒီလိုပဲနားကဒီကြားသိစိတ်ကိုသူကထိန်းချုပ်နိုင်တယ်ဘယ်လိုထိန်းချုပ်တာတော့ဆိုရင်ကြီးကြီးလင်းလင်းပြက်ပြက်သားသားကြားရရင်ကြားသိစိတ်ဟာကြည်လင်ပြတ်သားမယ်နားကမကြည်လင်ဘူးဆိုလို့ရှိရင်ကြားသိစိတ်ဟာလည်းမကြည်လင်ဘူးအဲ့တော့သူ့ပေါ်မှာမှီပြီးတော့နေရတာကိုပဲထိန်းချုပ်တယ်အစိုးရတယ်လို့ဒီလိုဆိုတာကဲဆိုပါစို့ဥပမာပို့ပြီးတော့ထင်ရှားအောင်အိမ်တိုင်းဟာလူတွေကြည့်တယ်မှန်မရှိဘူးလားကဲအဲ့ဒီမှန်ကကြည်လင်းနေတယ်ရှင်မှန်ထဲမှာရုပ်ပုံဟာပြီးပြင်းလာနော်အကယ်၍မှန်ကမှုံဝါးနေမယ်ဆိုလို့ရှိရင်ရုပ်ပုံပြီးပြင်းမှာမလားမပြီးပြင်းဘူးအဲ့ဒါဘယ်သူကနေထိန်းချုပ်ထားတာတော့ဆိုမှန်ကထိန်းချုပ်တာလို့ပြောတာဟုတ်ကဲ့လားမှန်ကနေပြီးတော့ဒီရုပ်ပုံပြီးမှုမပြီးမှုမှန်ကနေပြီးတော့ထိန်းချုပ်နေတာဒီလိုဆိုလို့တာအဲ့တော့ဣန္ဒြိယဣန္ဒြေဆိုတဲ့စကားလုံးဟာလည်းပဲအဲ့ဒီလိုထိန်းချုပ်မှုဆိုလို့တာဒါအဓိပ္ပာယ်မှန်ကိုနားလည်ဖို့လိုအပ်တယ်ပေါ့အဲ့တော့စိတ်ကိုထိန်းချုပ်တယ်စိတ်ကိုထိန်းချုပ်တယ်လို့ဆိုတဲ့နေရာမှာဘာကိုထိန်းချုပ်ရမှာလဲဆိုလို့ရှိရင်အာယုန်နဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်တွေလောဘနဲ့မတွဲအောင်ဒေါသနဲ့မတွဲအောင်မောဟနဲ့မတွဲအောင်မာမနာတွေအိတ်တာတွေမစ္စရိယတွေနဲ့မတွဲအောင်ဒီလိုထိန်းချုပ်တာကိုစိတ်ကိုထိန်းချုပ်တယ်လို့ပြောတာစိတ်တိုင်းကိုထိန်းချုပ်ရမှာလည်းမဟုတ်ဘူးပေါ့ထိန်းချုပ်เสียမလိုတဲ့စိတ်ရှိတယ်ထိန်းချုပ်เสียလိုတဲ့စိတ်ရှိတယ်ဒီလိုဆိုလိုတာပေါ့နော်ကိုယ်စိတ်လေးဟာမကောင်းတဲ့ဘက်သွားရင်ကောင်းတဲ့ဘက်သွားအောင်လုပ်ရမိဘတွေကသားသမီးကိုစောင့်ရှောက်တဲ့အခါမှာဟဲ့ဒီလမ်းမသွားနဲ့ဒီလမ်းကအန္တရာယ်ရှိတယ်ဟိုလမ်းမသွားနဲ့ဟိုလမ်းကအန္တရာယ်ရှိတယ်ဒီလူနဲ့မပေါင်းနဲ့ဟိုလူနဲ့မပေါင်းနဲ့အန္တရာယ်ရှိတာဆိုရင်တားမြစ်ပေးတယ်လို့ကိုယ်စိတ်လေးကိုယ်လည်းပဲအဲ့လိုတားမြစ်ပေးရမယ်ဒါကြောင့်မို့မြတ်စွာဘုရားကစိတ်ကိုအာယုံအလုံးကနေတားရမှာမဟုတ်ဘူးတဲ့မကောင်းတဲ့အာယုံကသာတားရမယ်ကောင်းတဲ့အာယုံကြတော့ခွင့်လွှတ်ရမယ်ဒီလိုဆွလို့တာပေါ့နော်အဲ့တော့စိတ်ကိုထိန်းလင်စိတ်ကိုထိန်းနိုင်မှချမ်းသာရတယ်ဆိုပထမစိတ်ရဲ့သဘောကိုစဉ်းစားကြည့်ကြရအောင်မြတ်စွာဘုရားကသုတ္တန်ဒီမှာဟောထားတာရှိတယ်ပေါ့စိတ်နဲ့ပတ်သက်ပြီးဟောထားတာရှိတယ်သူထုတတံစိတ်ဆိုတာအမှန်တမ်းမြင်မှုခက်တယ်မြင်မှုခက်တယ်ဆိုတာအတိညာမပါလို့ရှိရင်စိတ်ကိုမမြင်နိုင်ဘူးစိတ်ရဲ့သဘာဝကိုမမြင်နိုင်ဘူးအတိညာရှိမှမြင်တာလူတွေကပြောတာနေတာငါစိတ်နဲ့စိတ်ကဘယ်လိုဖြစ်လာတယ်ဆိုတာသိကြမှသိပါလေစိတ်ဖြစ်လာပုံမြင်မှုအမှန်တမ်းခက်တယ်စိတ်ဆိုတာပြီးတော့မြင်ရတဲ့အသင်္တရံရှိတာလည်းမဟုတ်ဘူးလေစိတ်ကသာအသင်္တရံရှိနေမယ်ဆိုလို့ရှိရင်စိတ်ဆိုတာညတကောင်လဲလျှောက်သွားခြင်းသွားနေမှာပဲလူကအိတ်နေပြီမဲ့လို့စိတ်ကအိတ်ချင်မှအိတ်တာဟုတ်ကဲ့လူကအိမ်ထဲမှာထိုင်းနေပြီမဲ့လို့စိတ်ကအပြင်ရောက်ပြီးလျှောက်သွားနေတာအဲ့တော့အကယ်၍သာပုံတရံရှိမယ်ဆိုလို့ရှိရင်ခွေးတောင်ဟောင်းတော့ပေါ့စိတ်ကမမြင်ရဘူးမမြင်ရသည့်အတွက်ကြောင့်စိတ်ဟာပဂတိမျက်စိလည်းမမြင်ရတယ်လို့ပဲအသိဉာဏ်နဲ့လည်းပဲသိဖို့တမ္မာပုဂ္ဂိုလ်တွေဖို့မှာစိတ်ရဲ့သဘာဝကိုသိဖို့အမှန်တမ်းခက်ခဲတယ်ဒါကြောင့်သူထုတတအလုံးကိုမြင်ဖို့ခက်ခဲတယ်လို့ဒီလိုပြောတာ
လူတွေကငါစိတ်နဲ့ပြောနေပြီမဲ့လို့စိတ်ဘယ်လိုဖြစ်တယ်ဆိုတာသိကြမှာသိမှာဟုတ်အဲ့တော့စိတ်ကလေးပေါ်လာပုံကိုစဉ်းစားကြည့်ပေါ့ဘယ်လိုပေါ်လာတာလဲလို့ဆိုတာစိတ်ပေါ်လာပုံလေးကိုကိုယ်သဘောပေါက်အောင်ကြည့်သဘောပေါက်အောင်ကြည့်ဆိုတာတရားဆိုတာကိုယ်ခန္ဓာနဲ့ဆက်ဆက်ပြီးတော့ဖြစ်နေဒါမို့ကိုယ်တိုင်နားလည်အောင်ကြိုးစားအထောက်တရားဆိုတာအဝေးကိုသွားမရှာရဘူးကိုယ်ခန္ဓာကိုယ်ထဲမှာပဲရှာဒါကြောင့်မို့လို့ပြောကြတယ်လေတရားရှာကိုယ်မှာတွေ့ဆိုတာခန္ဓာကိုယ်ထဲမှာပဲကြည့်ရကဲကိုယ့်ကိုပြန်ကြည့်လိုက်ဘုန်းကြီးတို့တွေမှာဘာပါတော့ဆိုမျက်စိပါတယ်ပါတာလေးတွေကစကြည့်လိုက်မျက်စိပါတော့မြင်စရာအာယုံကိုမမြင်ဘူးလားနော်မျက်စိနဲ့မြင်စရာအာယုံနှစ်ခုစုံလိုက်တယ်စုံလိုက်တာနဲ့မြင်ပြီးတော့သိတဲ့စိတ်ကလေးပေါ်လာမိတ်ထားလို့ရှိရင်မျက်စိမိတ်ထားမယ်မြင်စရာအာယုံမရှိဘူးဆိုရင်မြင်သိစိတ်မပေါ်ဘူးအဲ့တော့ဒါစိတ်ပေါ်လာပုံစာပေကျမ်းဟာအနေနဲ့ပြောမယ်ဆိုရင်သက္ခုံစပတိစ္ဆရူပေစဥပ္ပစ္စတိသက္ခုဝိညာဏတိဏ္ဏသင်္ကတိဖတ်တော်လို့မြတ်စွာဘုရားဟောတာရှိတယ်သက္ခုံစပတိစ္ဆသက္ခုဆိုတာမျက်လုံးစာသန်နဲ့ပြောမယ်ဆိုရင်တော့သက္ခုပတ္တာရယုတ်ပေါ့မျက်လုံးအကြည့်လေးကိုပြောတာမျက်လုံးနဲ့အဆင်းအာယုံမျက်စိနဲ့မြင်စရာအာယုံဒီနှစ်ခုဆုံလိုက်လို့ရှိရင်ဘာဖြစ်လာတော့ဆိုမြင်သိစိတ်မြင်သိစိတ်ကဘယ်ကနေပြီးတော့ဖြစ်ပေါ်လာတော့ဘယ်မှာမှီပြီးတော့ဖြစ်ပေါ်လာတော့ဆိုမျက်လုံးကိုမှီပြီးတော့ဖြစ်တာဟုတ်ကဲ့လားပန်းပွင့်လေးကိုကြည့်နေလိုက်ပန်းပွင့်လေးနဲ့မျက်လုံးနဲ့ဆုံလိုက်တာနဲ့တပြိုင်နက်မြင်တယ်ဆိုတဲ့မြင်သိစိတ်ပေါ်လာအဲ့ဒီမြင်သိစိတ်ကနေပြီးတော့ဆက်နွယ်ပြီးတော့စဉ်းစားတာတွေလိုက်လာတယ်လှတယ်မလှဘူးဟုတ်လားဒါတွေလိုက်လာတော့လှတယ်လို့တတ်မှတ်လိုက်တာနဲ့တပြိုင်နက်ဘာလိုက်လာတော့လိုချင်လိုက်တာဆိုတာလိုက်မလာဘူးလားမလာဘူးဆိုတာနဲ့မကြည့်ကျင်တော့ဘူးဆိုတာလိုက်မလာဘူးလားလိုက်လာတယ်စိတ်ဟာအဲ့လိုဖြစ်လာစိတ်ဖြစ်ပုံကအဲ့လိုဖြစ်တာနော်မြတ်စွာဘုရားကကြည်ပါဠိတော်တွေမှာရှင်းရှင်းလေးဟောထားတာမျက်စိနဲ့အစဉ်အာယုံကိုအကြောင်းပြုပြီးတော့မြင်သိစိတ်ဖြစ်တယ်ဆိုတော့ဘယ်နှခုရှိသွားတော့၃ခုမျက်စိရဲ့အစဉ်အာယုံရဲ့မြင်သိစိတ်ရဲ့ဒီ၃ခုဆုံလိုက်တာနဲ့တပြိုင်နက်ဘာဖြစ်လာတော့ဆိုအာယုန်နဲ့စိတ်နဲ့ဆက်သွယ်သွားတယ်ဖတ်တာဆိုတာလားသက္ကဝိညာဉ်စိတ်နဲ့အတူတကွဖြစ်လာတာအဲ့ဒီဖတ်တာနော်ဖတ်တာဆိုတာကြည့်ပရိစ္ဆေသမုပ္ပါဒ်ကိုကြည့်အားလုံးပရိစ္ဆေသမုပ္ပါဒ်ကိုကြားနာဘူးထားမယ်ဆိုရင်သိတယ်တလယရဏပစ္စယဖတ်တော်တဲ့တလယရဏဆိုတာမျက်စိတဲ့မျက်စိနာနာလျှာကိုယ်စိတ်ဒီ6ခုကိုခေါ်တာအဲ့ဒါကိုဘာအပြင်အာရဏ6ခုနဲ့ပေါင်းလိုက်မယ်ဆိုရင်တလယရဏထဲမှာအပြင်အာရဏ6ခုပါထည့်ယူမယ်ဆိုလို့ရှိရင်မျက်စိနဲ့ရူပယုံတစ်စုံဟုတ်ကဲ့လားမျက်စိနဲ့အဆင်းကတစ်စုံနားနဲ့အတန်ကတစ်စုံနှာခေါင်းနဲ့အနံ့လျှာနဲ့အရသာခန္ဓာကိုယ်နဲ့အထိတွေ့စိတ်နဲ့ဓမ္မအာယုံဟောအားလုံးပေါင်းလိုက်တဲ့အခါဒီအတွင်းက6ခုအပြင်က6ခုဆိုတော့ပေါင်းလိုက်တော့ဘယ်နှခုရှိအဲ့ဒါကိုအာယရဏ6ပါးလို့ပြောတာအဲ့တော့အာယရဏ6ပါးဆိုတာစာအုပ်ထဲသွားရှာရတာမဟုတ်ဘူးကိုယ်တဏ္ဍာမှာမြင်အောင်ကြည့်နော်တရားဆိုတာကိုယ်တဏ္ဍာမှာရှိတာကိုဘုရားဟောတာဒါမှလက်တွေ့အသုံးချတတ်တာအလို့ဆိုရင်တခြားကိုသွားအသုံးချရတယ်ထင်နေတတ်တယ်ကဲမျက်စိနဲ့အစဉ်ဒီနှစ်ခုဆုံလိုက်တာနဲ့ဘာဖြစ်လာတော့ဆိုသက္ကဝိညာဉ်စိတ်လေးမြင်သိစိတ်လေးပေါ်လာတယ်အဲ့ဒီမြင်သိစိတ်လေးကဘာကိုမှီပြီးတော့ဖြစ်တာတော့ဆိုမျက်လုံးကိုမှီပြီးတော့ဖြစ်တာဒီဖြစ်နေရပေါ်တာမဟုတ်မျက်လုံးကပေါ်တာနော်ဒါကြောင့်မို့သက္ကုဝတ္ထုကိုမှီတယ်လို့စာဆိုတာကဲသက္ကုဝိညာဉ်စိတ်လေးပေါ်လိုက်တာနဲ့မြင်သိစိတ်လေးပေါ်လိုက်တာနဲ့အာယုံနဲ့ဆက်သွယ်မှုဆိုတာလေးလာတယ်အဲ့ဒီမြင်သိစိတ်ကလေးထဲမှာရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့ဖတ်တာဆိုတာပါလာအဲ့ဒါကိုပဋိစ္စသမုပ္ပါဒ်ကြတော့တလယရဏပစ္စယဖတ်တော်လို့ဒီလိုပြောတာနော်ဖတ်တာဆိုတာပေါ်လာဖတ်တာဆိုတာဘာကိုပြောတာတုံးဆိုအာယုန်နဲ့စိတ်နဲ့ဆုံပေးတာဆက်သွယ်ပေးတဲ့သဘောလို့ပြောတာကဲအာယုန်နဲ့စိတ်နဲ့ထိတွေ့ပေးလိုက်တဲ့အခါဘာဖြစ်လာတော့ဆိုထိတွေ့လိုက်လို့ရှိရင်ဆိုပါစို့အရာဝတ္ထုတစ်ခုကိုကိုယ်လက်နဲ့ထိလိုက်တယ်စိတ်နဲ့ထိတာကတော့အမတ္တမသိမ်မွေးလို့တိထားတာနဲ့ပြောမယ်
ရေခဲတုံးကိုလက်နဲ့ထိလိုက်လို့ရှင်မအေးဘူးလားမီးကိုလက်နဲ့ထိလိုက်ရင်မပူဘူးလားဟောအေးတယ်ပူတယ်ဆိုတော့အတွေ့အကြုံမရဘူးလားအဲ့ဒါလို့အာယုန်နဲ့စိတ်နဲ့ဆုံပေးတာလက်နဲ့ရေခဲတုံးထိတယ်လို့လက်နဲ့မီးခဲထိတယ်လို့ဒီအာယုန်နဲ့စိတ်ကိုဆုံပေးလိုက်တာကိုဖတ်တာလို့ပြောတာနော်အဲ့ဒါလို့ဆုံပေးလိုက်တဲ့အခါကျတော့လက်နဲ့ရေခဲတုံးနဲ့ထိလိုက်တဲ့အခါအိုးအေးတဲ့မခံနိုင်တော့အေးလို့ရှိရင်ဒုက္ခဝေဒနာဖြစ်တာပေါ့။နှွေရသည်ဆိုလို့ရှိရင်ဟဲ့အေးလိုက်တာဆိုဒုက္ခဝေဒနာဖြစ်တာပေါ့။ကဲမီးကိုသွားထိတဲ့အခါကျမခံနိုင်တော့အောင်ပူတဲ့အခါကျတော့ဘာဖြစ်တော့ဒုက္ခဝေဒနာဖြစ်တာပေါ့။ကိုယ်လက်ကအေးနေလို့ပူတာလေးကိုရှာလို့ထိလိုက်တဲ့အခါကျတော့ဒုက္ခဝေဒနာဖြစ်တာပေါ့။ဒီလိုမဖြစ်ဘူးလား။အဲ့တော့ဖတ်တာပိစယဝေဒနာလို့မလာဘူးလား။ပြိဿတို့ကဒါလူတွေရဲ့သဘာဝကိုပြောတာနော်စကလုံးတွေကအရက်ထဲကစကလုံးမဟုတ်သည့်အတွက်ကြောင့်တို့နဲ့မဆိုင်သလိုလိုရိတ်တာဘက်ကစကားလိုလိုဖြစ်နေတတ်တယ်နော်အဲ့တော့ဒီတရားဆိုတာလူရှိနေရင်တရားရှိနေမှာပဲပေါ့ကိုယ်တဏ္ဍာမှာရှိတဲ့တရားကိုသိအောင်ကြိုးစားဒါကြောင့်တရားနာရတယ်တရားပွဲတွေလုပ်တယ်ဆိုတာအိမ်မှာနေရတာပြင်းလို့တရားလာနာတာမဟုတ်ဘူးအသိဉာဏ်ရအောင်လာနာနေတတ်ထိုင်တတ်ဖို့အတွက်တရားနာကြရတယ်ဘောဓုတရအောင်ဖះဟောတဲ့တရားတွေကိုသိပြီးတော့စိတ်ထားထက်လာအောင်လာပြီးတော့တရားနာကြတရားနာပြီးတော့ဒီတိုင်းမေးပြောက်ပြီးတော့ပြန်ရမှာမဟုတ်ဘူးဒီတရားထဲမှာပါတဲ့ကိုလိုက်နာရမယ်အားတွေကိုလိုက်နာရမယ်ရှောင်ရမှာတွေကိုရှောင်ရမယ်ဆောင်ရမှာဆောင်ကိုလက်တွေ့ဘဝမှာအသုံးချလို့ရတာကြည့်ပဲအသုံးချလို့မရတာတခုမှမရှိဘူးတရားကဲကြည့်မျက်စိနဲ့အစင်းအာယုံဆုံလိုက်မှမြင်သိစိတ်ပေါ်တယ်မဆုံခင်ကဒီမြင်သိစိတ်ကလေးဂျိုရှိနေတာလားဆိုမရှိဘူးဆုံပြီးတဲ့နောက်လည်းပြတ်သွားတာပျောက်သွားတာနော်ဒီဟာကိုမရှင်းဘူးဆိုလို့ရှိရင်နားထောင်ကြည့်စောင်းနဲ့လက်နဲ့မတီးခင်ကစောင်းကြိုးထဲမှာစောင်းအိုးထဲမှာတခြင်းတန်တွေရှိသလားမရှိဘူးလားလက်နဲ့တီးခတ်လိုက်တဲ့အခါမှာလက်ရယ်တီးတဲ့လက်ရယ်စောင်းအိုးရယ်စောင်းကြိုးရယ်ဒီသုံးခုပေါင်းလိုက်တဲ့အခါဘာဖြစ်လာတခြင်းတန်လေးထွက်လာတီးတဲ့တခြင်းတန်ထွက်လာငကိုအားရှိနေတာထွက်တာလားမရှိတာထွက်တာအေးမြင်သိစိတ်ဆိုတာငကိုအားရှိနေတဲ့မြင်သိစိတ်မဟုတ်ဘူးမျက်စိနဲ့အဆင်းအာရုံနဲ့ဆုံလိုက်လို့ထွက်လာတဲ့မြင်သိစိတ်စောင်းတန်ပေါ်လာတယ်လို့ပေါ်လာတာပေါ်လာပြီးဘယ်ရောက်သွားတော့ပျောက်သွားတာဒီမြင်သိစိတ်လေးကလည်းပေါ်လာပြီးရင်ဘယ်ဖြစ်သွားတော့ပျောက်သွားတာပဲအနိစ္စဆိုတာအဲ့ဒါကိုပြောတာနော်အနိစ္စရဲ့သဘောဟာငကိုကရှိနေတာမဟုတ်ဘဲနဲ့ဖြစ်လာတယ်ဖြစ်လာပြီးတဲ့နောက်မှလည်းပျောက်သွားတယ်ဒါကိုအနိစ္စလို့ပြောတာပျောက်သွားပြီးတဏှာသွားစုနေတာလည်းမဟုတ်ဘူးမဖြစ်လာခင်ကတဏှာမှာအစင်းနဲ့ပုံနေတာလည်းမဟုတ်ဘူးငါဥပမာတစ်ခုကိုစဉ်းစားကြည့်ဂက်စ်မီးချစ်လေးလူတိုင်းသိတယ်ဂက်စ်မီးချစ်ထဲမှာမီးရှိလားမရှိဘူးဒါဖြင့်မီးပဲကရမီးကဘာကြောင့်ဖြစ်တုံးဆိုအကြောင်းပေါင်းစုံလို့မီးဖြစ်တာဟုတ်ကဲ့လားအကြောင်းပေါင်းစုံကဂက်စ်မီးချစ်ထဲမှာဂက်စ်ရှိတယ်နော်ဂက်စ်မီးချစ်ထဲမှာဘိန်းလုံးနဲ့အောက်ခံနှစ်ခုဖိပုတ်လို့ရှိရင်မီးပူနိုင်တဲ့အရာတစ်ခုရှိတယ်လက်နဲ့ဖိပုတ်တယ်ဆိုဟောဒီအကြောင်းသုံးခုစုံမှဘိန်းကလေးတတ်ထားရုံနဲ့လည်းမီးမထွက်ဘူးဂက်စ်လေးထည့်ထားရုံနဲ့လည်းမီးမထွက်ဘူးလက်နဲ့ဖိမချစ်မချင်းမီးမထွက်ဘူးမို့လားအေးအဲ့ဒါလိုပဲဘုန်းကြီးတို့တွေမှာမျက်စိလည်းရှိနေတယ်ပြင်ပကမြင်စရာအာယုန်တွေလည်းရှိတယ်သို့တော့ဒီနှစ်ခုမစုံဘူးဆိုရင်မြင်သိစိတ်ပေါ်ပါမလားမြင်သိစိတ်မှာမပေါ်ဘူးဆိုလို့ရှိရင်ကြည့်ဆက်သွယ်မှုဆိုတဲ့ဖတ်တာလည်းပေါ်မလာဘူးဖတ်တာပေါ်မလာဘူးဆိုလို့ရှိရင်ခံစားမှုဆိုတဲ့ချမ်းသာတာလားဆင်းရဲတာလားဆိုတဲ့ခံစားမှုတွေကလည်းမပေါ်လာဘူးဖတ်တာပစ္စယဝေဒနာဟုတ်ကဲ့ဖတ်တာပေါ်မှာဝေဒနာဆိုတာပေါ်လာဟောအဲ့ဒါလို့ပေါ်လာတော့ဘာဖြစ်လဲလို့ဆိုရင်လူတွေကဒုက္ခဆိုတဲ့ချမ်းသာခံစားမှုလေးပေါ်တဲ့အခါကျတော့နောက်ထပ်ခံစားခြင်းတဲ့အတွေးတွေမဝင်လာဘူးလားအဲ့ဒါကိုပြောတာဝေဒနာပစ္စယတဏှာဒီလိုဆိုလိုတာနော်ဒါဖြင့်ဒုက္ခနဲ့ဆုံတဲ့အခါကျတော့ဘယ်လိုတွေးတုံဆိုဒုက္ခနဲ့ဆုံပြန်တော့လေဝေဒနာပစ္စယတဏှာဒုက္ခဝေဒနာပစ္စယလည်းတဏှာပဲဘာလို့တဏှာဖြစ်တုံဆို
ဒုက္ခကိုလိုချင်တာမဟုတ်ဘူးဒီဒုက္ခကိုဖယ်ရှားပြီးချမ်းသာဒုက္ခကိုမျှော်ပြန်တာပဲလူဆိုတာဆင်းရဲတဲ့လူကလည်းဘာကိုမျှော်တော့ချမ်းသာတာကိုမျှော်တယ်ချမ်းသာတဲ့လူကလည်းဘာကိုမျှော်တော့ချမ်းသာတာကိုပဲမျှော်တယ်ဒါကြောင့်မို့လို့ဝေဒနာပစ္စယတဏှာလို့ဒီလိုပြောတာဒါသဘာဝတရားတွေဖြစ်ပုံကဒီတိုင်းပဲဖြစ်တာနော်ကောအဲ့ဒီနေရာမှာထိမ့်ချုပ်ခိုင်းတယ်စိတ်ကိုထိမ့်ဆိုတာဘယ်တိုင်းတာကိုဘယ်နေရာကိုထိမ့်တာတုံးဆိုဝေဒနာပစ္စယတဏှာအဲ့ဒီနေရာကိုထိမ့်ခိုင်းတာဒါကိုသဘောပေါက်ဖို့လိုတယ်နော်မြင်သိစိတ်ကိုသွားထိမ့်เสียမလိုဘူးမြင်သိစိတ်ကြောင့်ဖြစ်ပေါ်လာတဲ့မြင်သိစိတ်နဲ့သုံးခုစုံလို့ဖြစ်လာတဲ့ဖတ်တာကိုထိမ့်เสียမလိုဘူးဝေဒနာဆိုတာကိုထိမ့်เสียမလိုဘူးလိုတာကပါလေဝေဒနာပစ္စယတဏှာဆိုတာကိုထိမ့်ရတယ်ဟုတ်ကဲ့လားတဏှာလိုချင်တာရရင်တဏှာလိုချင်တာမရလို့ရှိရင်ဒေါသဟောဒီတစ်ခုကလာတာဖြစ်ဖြစ်အကုသိုလ်တွေလည်းအဲ့ဒီနေရာမှာဝင်လာတာပဲတဏှာခေါင်းဆောင်ပြီးဝင်လာလို့ရှိရင်မာနတွေတို့ဒိဋ္ဌိတွေတို့တခြားအိတ်သားတွေတို့မစ္စရိယာတွေတို့ဆိုတာတွေနောက်ကနေပြီးတော့စိတ်ကူးစိတ်တန်းထဲမှာဆွဲပြီးတော့အကုန်ပါလာတတ်တယ်အဲ့ဒါတွေကိုထိန်းခိုင်းတာတဲ့စိတ်ထိန်းနဲ့ဆိုတာဒါပြောတာနော်အဲ့တော့ဒီလိုသိဖို့ကမခက်ဘူးလားတာမန်ပုဂ္ဂိုလ်တွေဆိုလို့ရှိရင်စာမသင်ရလို့ရှိရင်ဒီလိုသိဖို့ခက်တယ်ဒါကြောင့်မို့လို့စိတ်ဆိုတာပညာဉာဏ်နဲ့မြင်မှုအမှန်တမ်းခက်လို့သူ့ထုတ်တတ်တာအလွန်ကိုမြင်မှုခက်ခဲတဲ့တရားဖြစ်တယ်သူနိပုဏအလွန်တိမ်မွေ့တယ်နည်းနည်းတယ်မြင်မှုခက်တယ်သို့တော့ဒီစိတ်ကလေးဟာသူ့အကြောင်းသိဖို့မြင်မှုခက်ပေမဲ့လို့ယထကာမနိပါတိနံကိုလိုချင်တဲ့အာယုံဒီပေါ်မှာသူဖြစ်ချင်တယ်လို့အာယုံရှိတဲ့နေရာကိုတွားရောက်တတ်တဲ့သဘောရှိတယ်ပေါ့စိတ်ဆိုတာစိတ်ဘယ်လိုသွားတယ်ဆိုတာစဉ်းစားကြည့်ပေါ့အဲ့ရထဲမှာလဲပြီးတော့အိတ်နေတယ်အာလုံးတိတ်ဆိတ်ငြိမ်သက်နေတယ်ဆိုရင်ဟိုတွေးဒီတွေးမယ်။ထောက်ခနဲ့အတန်လေးကြားရင်အဲ့ဒီကိုစိတ်ကရောက်မသွားဘူးလား။ရောက်သွားတယ်။အနံ့ကလေးရရင်ရောစိတ်ကရောက်မသွားဘူးလား။ရောက်သွားတယ်။အာယုရှိတဲ့ဘက်ကိုသူကရောက်သွားတယ်။ဒီသဘောကိုဆိုလိုတာနော်။အဲ့ဒါကိုယထကာမမိပါတိန။သူသွားခြင်းနဲ့အာယုဘက်ကိုစွတ်သွားတတ်တယ်။စိတ်တံရခေထမေတာဝီအဲ့ဒါလို့ဖြစ်ချင်တိုင်းဖြစ်ပြီးတော့လောဘနဲ့ပေါင်းလိုက်ဒေါသနဲ့ပေါင်းလိုက်မောဟနဲ့ပေါင်းလိုက်နဲ့ဒီစိတ်ကလေးဟာအတွေးတွေဝင်ပြီးလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်ဆိုတာတွေကိုလောဘနဲ့မပေါင်းမှုဒေါသနဲ့မပေါင်းမှုမောဟနဲ့မပေါင်းမှုထိန်းတာဒီလိုဆိုလိုတာနော်အဲ့တော့လောဘမဖြစ်အောင်ထိန်းရမယ်ဒေါသမဖြစ်အောင်ထိန်းရမယ်မောဟမဖြစ်အောင်ထိန်းရအဲ့ဒါကိုပဲစိတ်ကိုထိန်းနေစိတ်ကိုစောင့်ရှောက်တယ်ဒါဖြင့်ဘာနဲ့ထိန်းမှာတော့ဆိုတော့တတိနဲ့ထိန်းတတိကိုလေ့ကျင့်ဒါကြောင့်မို့မြတ်စွာဘုရားကမဟာသတိပဋ္ဌာန်တုတ်မှာဆိုလို့ရှိရင်အာယုံ၄မျိုးပေါ်မှာစိတ်ကိုအမြဲမပြတ်လေ့ကျင့်ပေးတဲ့အနေနဲ့တတိကိုလေ့ကျင့်ပေးတဲ့အနေနဲ့ကာယတဲ့ဝေဒနာတဲ့စိတ်ဓာတ်တဲ့ဓမ္မလို့ဆိုပြီးတော့အာယုံ၄မျိုးပေးထားတယ်မဟုတ်လားကာယလို့ဆိုတဲ့ဟောဒီခန္ဓာကိုယ်နဲ့ဆက်သွယ်နေတဲ့ထွက်လေဝင်လေတို့ခန္ဓာကိုယ်ရဲ့လှုပ်ရှားမှုတွေတို့ဒီပေါ်မှာစိတ်ကလေးထားမယ်ဆိုရင်တတိထားမယ်ဆိုရင်ခုနလောဘဆိုတာဖြစ်မလာနိုင်အောင်ဒေါသဆိုတာဖြစ်မလာနိုင်အောင်ထိန်းနိုင်သွားဝေဒနာဆိုတဲ့ခံစားမှုလေးရဲ့သဘာဝကိုသိနေအောင်ကြိုးစားမယ်တတိနဲ့ဝေဒနာနဲ့ကတ်ထားမယ်ကတ်ထားလို့ရှိရင်နောက်ကအသိပညာလိုက်လာမယ်လိုက်လာလို့ရှိရင်လောဘဆိုတာဖြစ်လာဖို့အခြေအနေမရှိဘူးဒေါသဖြစ်လာဖို့အခြေအနေမရှိဘူးဒါလည်းထိန်းတယ်လို့ပြောတာပဲเนาะစိတ်ကဒီကိုယ်စိတ်ကလေးကိုပြန်ပြီးတော့ကြည့်တာဖြစ်လာတဲ့စိတ်ကလေးကိုပြန်ပြီးတော့ရှုတာဟာလည်းပဲစိတ်ကနုပဒနာအနေနဲ့ပြန်ပြီးတော့ရှုမယ်ဆိုလို့ရှိရင်လည်းလောဘနဲ့မတွဲအောင်ဒေါသနဲ့မတွဲအောင်မောဟနဲ့မအောင်ထိန်းတဲ့သဘောပဲပေါ့ဒီအာယုန်တွေပေါ်မှာစိတ်ကိုဒီအာယုန်တွေနဲ့ထိတွေ့အောင်တတိတရားနဲ့စိတ်ကိုထိန်းသိမ်းဆောက်ရှောက်ပေးရတာအဲ့ဒါကိုဆုံးလို့တယ်နော်အဲ့ဒါကြောင့်မလို့အဲ့ဒီလိုစိတ်ကိုထိန်းနိုင်ရမယ်တဲ့မင်းချမ်းသာဒုက္ခဆိုတာမရဘူးဒါကြောင့်မို့ဒီဒေသနာတော်မှာစိတ်တံရခေထမေတာဝီပညာရှိပုဂ္ဂိုလ်ဟာစိတ်ကိုထိန်းရမယ်မထိန်းလို့ရှိရင်ဘာဖြစ်မထိန်းရင်ဒုက္ခရောက်မယ်ထိန်းရင်ဘာဖြစ်လဲဆိုရင်စိတ်တံဂௌတံဒုက္ခဝဟံဒုက္ခဟောဒီထိန်းသိမ်းပေးတဲ့
စိတ်ကလေးကယူဆောင်လာတယ်ကိုယ့်ကိုချမ်းသာဒုက္ခကိုပေးတယ်လို့ဒီလိုဆိုလို့တယ်ပေါ့စိတ်ကိုထိန်းနိုင်တဲ့အတွက်ကြောင့်ချမ်းသာဒုက္ခတွေရသွားကြတာချိပတာစာရီဆိုတဲ့အမျိုးသမီးဟာငကိုယ်တော့စိတ်ကိုမထိန်းနိုင်ဘူးတောကတွေနဲ့ဖြီးစည်းပြီးတော့နောက်ဆုံးမှအယူသည်မှာဘဝရောက်သွားတယ်စိတ်မထိန်းနိုင်လို့နောက်ဆုံးမှမြတ်စွာဘုရားနဲ့တွေ့တဲ့အခါတတိထားလို့တတိပฏิလဘတတိပြန်ရအောင်ကြိုးစားပါတတိထားပါလို့မြတ်စွာဘုရားကမိန့်ကြားလိုက်တဲ့အချိန်မှာတတိပြန်ရသွားတဲ့အခါကျတော့သူ့စိတ်ကိုသူထိန်းနိုင်လာတဲ့အခါကျတော့ကြည်နောက်ဆုံးမှာယဟန္တာထေရီမာကြီးဖြစ်သွားပြီးတော့သူ့ဖို့ကနောက်ထပ်ငိုစရာဆိုတာမလာတော့နော်ယူဖို့နေတာငိုဖို့လည်းမလာဘူးစိုးရိမ်ဖို့လည်းမလာတော့ဘယ်သူတည်းမှလည်းမစိုးရိမ်တတ်တော့ဘူးစိတ်ဟာတည်ငြိမ်ပြီးတော့တုန်လုံးမှုကင်းသွားဘာဖြစ်လို့တော့ဆိုခုနကလောဘနဲ့လည်းမတွဲတော့ဘူးဒေါသနဲ့လည်းမတွဲတော့ဘူးမောဟနဲ့လည်းမတွဲတော့ကိလေသာတွေနဲ့တွဲတဲ့စိတ်ကမှပြော့ညံ့တယ်ကိလေသာတွေနဲ့မတွဲရင်စိတ်ဟာတန့်ပြန့်ပြီးတော့ခိုင်မာတယ်လို့ဒီလိုပြောတာရွှေပရိန်ဆရာတွေမေးကြည့်ပေါ့ရွှေထဲမှာတခြားဓာတ်တတုတွေရောနေသေးလို့ရှင်ရွှေဟာမတန့်စင်ရသေးဘူးဆိုရင်ပတိလက်ကောင်လုံးမဲ့ဆိုရင်ကျိုးသွားတယ်လုံးလို့မရဘူးနားမဆွဲလို့မရဘူးเนาะစိတ်ဟာလည်းပဲဒီတိုင်းပဲစိတ်ထဲမှာကိလေသာတွေရှိနေလို့ရှင်တရားထုတရားမြတ်နိဗ္ဗာန်ကိုအာရုံပြုဖို့ဆိုတာခက်တယ်ဝေးလာဝေးเนาะအဲ့ဒါကြောင့်မို့လို့စိတ်ရဲ့အညစ်အကြေးဆိုတဲ့လောဘတွေဒေါသတွေမောဟတွေဒါတွေကနေကင်းဝေးအောင်စိတ်ကိုကမ္မထံကျင့်စဉ်တစ်ခုနဲ့တန့်စင်ပြီးတော့ပေးရမယ်တဲ့အဲ့လိုတန့်စင်ပေးခြင်းဒီပဲနဲ့စိတ်ကိုထိန်းခြင်းလို့ဒီလိုဆိုလိုတာဘုရားမြတ်စွာရဲ့တရားတော်အဲ့ဒီလိုစိတ်ကိုထိန်းနိုင်မှချမ်းသာဒုက္ခဆိုတာရနိုင်တယ်တဲ့မထိန်းနိုင်လို့ရှိရင်ဆင်းရဲဒုက္ခတွေနဲ့ကြုံမှာပဲလို့အဲ့တော့ဒီတရားတွေဟာဒုနဲ့မဆိုင်ဘူးလို့မအောင်မေ့လေနဲ့ဒါကစိတ်ဓာတ်သွားပြီးတရားအထုတ်မှဒါတွေကဖြစ်တာကိုယ့်အိမ်မှာမဖြစ်ဘူးလို့ဒီလိုမအောင်မေ့လေနဲ့မြတ်စွာဘုရားလက်ထက်တုန်းကဘုရားကြောင်းသွားပြီးတော့တရားနာတယ်တရားနှလုံးသွင်းတယ်အိမ်မှာနေရင်စီးပွားရှာရင်းနဲ့သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်သဂရဂံဖြစ်တဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်အနာဂံဖြစ်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်အိမ်မှာနေရင်နော်အိမ်မှာနေရင်ဒါကြဘုန်းကြီးသီလရှင်ဝတ်ဖို့လည်းမတိုက်တွန်းဘူးတိုက်တွန်းလည်းဝတ်မှာမဟုတ်ဘူးလေအဲ့တော့အိမ်မှာနေရင်လည်းတရားထုတရားမြတ်ရနိုင်ပါတယ်ဆိုတာပဲပြောရမှာပဲမြတ်စွာဘုရားလက်ထက်ကအများကြီးရှိတယ်သို့တော့အနာဂံဖြစ်သွားပြီဆိုရင်မိသားစုရဲ့ like ကိုမနေတော့ဘူးမိသားစုအနေနဲ့မနေဘူးညီကိုမောင်နှမအနေထားမျိုးပဲနေတော့အနာဂံဖြစ်သွားရင်အိမ်တော့နေတယ်အိမ်နေတဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားလက်ထက်ကအများကြီးပဲရှိတယ်အနာရဝိတ္ထေတို့ဝိသခါတို့ကတော့သောတာပန်ပဲဖြစ်သေးတာကိုမဟာနာမဆိုတဲ့တာကဝေမင်းကသဂရဂံအဆင့်ရောက်တယ်နောက်တစ်ခါဒီဥက္ခဆိုတဲ့သူကျွယ်တို့နန္ဒမာတာဥပတိကမာကြီးတို့ဆိုတာအနာဂံအဆင့်အနာဂံအဆင့်မှာမိသားစုနဲ့နေကြတာပဲသူဝိတာခတထေတို့ဆိုတာအနာဂံဘဝနဲ့ပဲနေတာပဲအိမ်မှာပဲနေတယ်သို့တော့အိမ်မှာနေတဲ့အခါမှာအနာဂံဖြစ်သွားလို့ရှိရင်ကတော့သူကအိမ်မှုကိစ္စတွေကိုစီမံခန့်ခွဲတာမလုပ်တော့ဘူးရသမျှလေးနဲ့ရောင်ရဲပြီးတော့အမြဲတမ်းဥပုသ်ဆောင်ပြီးတော့သူတော်စင်ဘဝနဲ့နေတာအိမ်မှာတော့နေတယ်မိသားစုဘဝနဲ့မနေတော့အပြမစရိယသိက္ခာပုဂ္ဂိုလ်ဆောက်တည်ပြီးတော့နေတယ်တဲ့နော်ဒီလိုဆိုလိုတာနော်ကိုယ့်အိမ်မှာဒီလိုပဲသားတွေသမီးတွေနဲ့နေပြီးတော့တရားဓမ္မရှင်းသုံးပြီးတော့ဒီလိုနေကြတာဒီဘဝမှာပဲဒီလိုနေသွားကြတာနောက်ဆုံးဒါအမတန်မှဘုရားလက်ထက်ကထင်ရှားတဲ့တာရကတွေပဲပေါ့အဲ့တော့အခုလည်းပဲသောတာပန်ဖြစ်မယ်သဂရဂံဖြစ်မယ်ဆိုရင်အိမ်မှာမိသားစုနဲ့နေတယ်အနာဂံဖြစ်သွားပြီဆိုလို့ရှိရင်မိသားစုဘဝမျိုးမှာမနေဘဲနဲ့အိမ်မှာတော့ရှိတယ်ယဟန္တာဖြစ်ပြီဆိုရင်တော့အိမ်မှာမနေတော့ဘူးအဲ့ဒါတော့သိချာအိမ်ကိုမနေတော့ဘူးအိမ်မှာမနေတော့ပဲနဲ့အဝတ်ပြောင်းတော့တာအဲ့ကြတယ်သူတော်စင်ဘဝကိုကူးပြောင်းပြီးတော့နေထိုင်ကြတယ်ယဟန္တာဖြစ်မှာယဟန္တာမဖြစ်သေးသမျှတော့အိမ်မှာနေသေးတယ်လို့ဒီလိုဆိုလိုတယ်နော်ကောင်းပြီစိတ်ကိုထိန်းတာဟာချမ်းသာဒုက္ခတွေကိုမြောင်များစွာရစေနိုင်
စိတ်ချမ်းသာမှုဆိုတာအမှန်တမ်းအရေးကြီးတယ်ပစ္စည်းဥစ္စာချမ်းသာတိုင်းစိတ်ချမ်းသာတယ်လို့မအောင်မေ့လေနဲ့ပစ္စည်းဥစ္စာချမ်းသာပြီးစိတ်ဆင်းရဲနေတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးပဲပစ္စည်းချမ်းသာတာစိတ်ချမ်းသာတာနဲ့တခြားစီပဲเนาะလူတွေမှာပူမှုတွေနဲ့နေကြတယ်တောကเนาะစိတ်ချမ်းသာတဲ့လူကလည်းတောကတွေပိုးတယ်ပစ္စည်းဥစ္စာအတွက်တောကဖြစ်တယ်เนาะပစ္စည်းဥစ္စာအတွက်တောကဖြစ်တယ်သာသမီရှိတဲ့ပုဂ္ဂိုလ်ကသာသမီအတွက်တောကဖြစ်ရတယ်နော်ကားရှိတဲ့ပုဂ္ဂိုလ်ကကားအတွက်တောကဖြစ်တယ်တိုက်ရှိတဲ့ပုဂ္ဂိုလ်ကတိုက်အတွက်တောကဖြစ်တယ်အားလုံးဟာတောကလေးတွေနဲ့ပဲနေကြအဲ့ဒီတောကဆိုတာဒေါမနတပဲဒေါသနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့ခံစားမှုဝေဒနာတစ်ခုပဲပေါ့အဲ့ဒါလည်းပဲအကုသိုလ်ပဲပေါ့ဒါကြောင့်မလို့တောကကင်းအောင်နေခြင်းလို့ရှိရင်ဘာလုပ်ရမလဲလို့ဆိုရင်တွေ့တာမှုတွေကိုရှောင်ရတယ်တွေ့တာမှုရှိလေလေတောကကြီးလေလေတွေ့တာမှုကြီးလေလေတောကကြီးလေလေတွေ့တာမှုရှိသူတိုင်းတောကရှိတယ်ရှောင်လဲလို့မရဘူးတစ်ပင်ရှိရင်တိရိတ်ရှိမှာပဲပေါ့ဘာဖြစ်လို့တော့ဆိုတောကဆိုတာတွေ့တာမှုရဲ့အရေးပဲလေသူကတွေ့တာမှုကိုမဖြောက်ဖဲနဲ့တောကဆိုတာဖြောက်လို့မရဘူးတဲ့နော်စဉ်းစားကြည့်ပေါ့ဒီတဲ့ထင်ရှားတဲ့ဥပမာလေးတစ်ခုပြောမယ်ကိုကအိမ်တစ်လုံးပိုင်ထားတယ်ဆိုတာဆိုဟောအဲ့ဒီအိမ်တစ်လုံးပိုင်ထားတဲ့အခါဆောင်းရာသီတို့နွေရာသီတို့ဗမာပြည်မှာဒီဟာမီးကခဏခဏလောင်တတ်တယ်မဟုတ်လားမီးမစိုးရင်ရဘူးလားစိုးရင်လည်းဆိုကြတဲ့တောကလေကိုယ့်အိမ်မှာမီးစိုးရင်ရဟောစိုးရင်နေတာတောကကဲအဲ့ဒီအိမ်လေးကိုကြိုက်တဲ့ဈေးရလို့ရောင်းပလိုက်တယ်ရောင်းပလိုက်တဲ့အခါကျတော့အဲ့ဒီအိမ်လေးပေါ်မှာတောကဖြစ်သေးလားဘာလို့တော့ကိုမပိုင်တော့တာကိုဟာလို့မတတ်မှတ်တော့ဘူးလေအဲ့တော့ကိုဟာလို့တတ်မှတ်မှတောကဆိုတာဖြစ်တာအဲ့ဒါကြောင့်မလို့အဲ့တော့တလောကလုံးကိုကိုဟာလို့မတတ်မှတ်နဲ့ကိုတောင်ကိုဟာလို့မတတ်မှတ်ဘူးဆိုလို့ရှိရင်တောကဘယ်သူတည်းမှဖြစ်တော့ဘူးလေဒါကငါသားဒါငါသမီးဒါငါပစ္စည်းဒါငါအမေဒါငါအမငါမောင်နှမစသဖြင့်ငါနဲ့သိမ့်ပိုက်ထားတာမှန်တယ်များတောကဖြစ်เสียအားကြီးပဲနောက်ဆုံးမှာငါဆွေမျိုးငါတငယ်ချင်းဆိုတာပါသေးတယ်ငါပစ္စည်းငါဥစ္စာဟောအဲ့ဒါလို့တွေ့တာမှုကိုအခြေခံပြီးတော့ထင်မြင်ယူဆမှုသိမ့်ပိုက်မှုတွေရှိနေသေးသမျှကာလပတ်လုံးသူတို့အတွက်မှာတောကဖြစ်မှာပဲနောက်ဆုံးမှာလူတွေကပြောကြတယ်သူကတော့အပြိုကြီးတကိုယ်တည်းနေတာလူပြိုကြီးတကိုယ်တည်းနေတာဆိုရင်じゃဘာမှမရှိဘူးဆိုမလေးသားတော်ပေါ်သေးတယ်သူကနော်ကျိုးရှိပဲနဲ့ကျိုးရှုပ်တယ်ဆိုတာအဲ့ဒါခေါ်တာသူကပို့ပြီးတော့တောကများသေးတယ်တောကမရှိရင်ရှိတဲ့တောကသူရှာပြီးတော့ကြံပြီးတော့ထားလိုက်သေးတယ်အိမ်ပေါ်မှာတောကတွေတထွေးကြီးတင်ထားတာနော်အဲ့တော့တောကဆိုဒီမှာတွေ့တာမှုတွေကိုအခြေခံပြီးတော့လာတယ်နောက်ဆုံးဘယ်သူမှတွေ့ကြမရှိရင်ကိုယ့်ကိုယ်တွေ့တယ်လေကိုယ့်ကိုယ်တွေ့ရင်လည်းကိုယ့်အတွက်တောကပဲဖရာယနာဖြစ်သွားရင်စဉ်းစားကြည့်ဖရာယနာဖြစ်သွားပြီဆိုတာဟာဘယ်သူကိုမှမတွေ့ဘူးသူ့ကိုယ်သူလည်းမတွေ့တော့ဘူးသူ့အသက်ကိုလည်းမတွေ့ဘူးသူ့ခန္ဓာကိုလည်းမတွေ့ဘူးသူတွေ့เสียဆိုတော့ဘာမှမရှိတော့ဘူးဆိုတော့တောကပဲရလာမှာတော့လာเสียမရှိတော့ဘူးလေတောကလမ်းကြောင်းတွေအကုန်ပိတ်သွားပြီတောကလာတာတွေ့တာမှုလမ်းကြောင်းကလာတာလေအတွေ့တာမှုတွေအကုန်လွတ်လိုက်တယ်လူတွေမှာတပြင်းတွေ့တာမှုတွေဘလောက်ဖြတ်ဘုန်းကြီးတွေရောတောကမရှိဘူးလားရှိတယ်လေနော်ဘာလို့လဲဆိုငါเจ้าတို့ငါတကာတို့ငါတကမဆိုတာဒါရှိသေးတာဟုတ်နော်ကားပိုင်ရင်လည်းငါကားဆိုတာလေးရရှိသေးတယ်အဲ့ဒါရှိနေရင်တော့တောကရှိအောင်ပါပဲသို့တော့ပိုင်ဆိုင်တိုင်းတောကဖြစ်သလားလို့ဆိုမဖြစ်ဘူးနော်ပိုင်ဆိုင်တာနဲ့တောကဖြစ်သလားဆိုမဖြစ်ဘူးတွေ့တာမှတောကဖြစ်တယ်အဲ့တော့မတွေ့တာအောင်ရှော့ချတာရမယ်ဒီလိုဆိုလိုတာနော်စိတ်ကိုထိန်းနေဆိုမတွေ့တာအောင်ရှော့မတွေ့တာရင်တူတူနေလို့ရပါမလားဆိုရတယ်မတွေ့တာကဆိုပါစို့စဉ်းစားကြည့်အောင်တစ်ခုတွေ့တာတယ်ဆိုတာဈာထဲမှာအနှောင်အဖွဲ့ကလေးတစ်ခုဖြစ်နေဆိုတော့ကိုယ်စိတ်နဲ့ကိုကြိုက်တဲ့နှစ်သက်တဲ့အာယုံလေးတစ်ခုဈာမှာသူကအတွေ့လေးတစ်ခုရှိနေနော်ဆိုပါစို့ဒီပစ္စည်းနှစ်ခုကျိုးလေးနဲ့ပူးပြီးတော့ခြိထားတယ်အဲ့ဒါကောင်မှကျိုးလေးထည့်ထားတယ်ဆိုဒီပစ္စည်းယူလိုက်ရင်ဟိုပစ္စည်းကပါလာမှာဟိုပစ္စည်းယူလိုက်ရင်လည်းဟိုပစ္စည်းကပါလာမှာဘာလို့လဲဆိုအလဲကောင်မှကျိုးနဲ့တွဲထားတာနော်အဲ့ဒီတွဲထားတဲ့ကျိုးလေးကိုဖြုတ်လိုက်
ဒီပစ္စည်းနှစ်ခုတစ်ခုဆွဲရင်ကျန်တာပါပါမလားအဲ့ဒီတည်းထင်ရှားတဲ့ဥပမာလေးတစ်ခုပြောမယ်စာရွက်ကလေး2ရွက်ထပ်ထားတဲ့အခါမှာဒီ1ရွက်ယူရင်1ရွက်ပဲပါတယ်2ရွက်လုံးမပါဒါပေမဲ့စာရွက်လေး2ခုကထိမနေဘူးလားတူတူထိနေတာသူကသူဈာထဲမှာဘာမှဒီတွေ့တာထားတာမရှိဘူးဆိုလို့ရှိရင် तू ကလွတ်လွတ်လပ်လပ်ကလေးပဲဘယ်ခါကင်လိုက်ပုတ်ကြည့်ရွေ့ဟုတ်ကလားဈာထဲမှာဂလူးကော်လေးထည့်ကြည့်လိုက်ပါလားကော်လေးထည့်လိုက်ရင်အဲ့ဒီစာရွက်ဟာရွှေ့လို့ရသေးလားမရတော့ဘူးအဲ့ဒီကော်စည်းလေးကိုဖြုတ်လိုက်လို့ရှိရင်ဒီစာရွက်နှစ်ခုကလွတ်လွတ်လပ်လပ်ဖြစ်မသွားဘူးလားအေးကော်စည်းကိုဖြုတ်ခိုင်းတာဗျာနော်တော်ကြတော့ဟိုပစ္စည်းတွေအကုန်လှုပ်ခိုင်းတာလို့အောင်းမိတ်ပစ္စည်းပေါ်မှာတန်ရောစဉ်စပစ္စည်းဆိုတာသုံးဖို့ထားမှာပဲဟုတ်လားပစ္စည်းဆိုတာကိုချမ်းသာဖို့ကိုမိဘတွေချမ်းသာဖို့ကိုဆွေမျိုးတွေချမ်းသာဖို့ကုသိုလ်ကောင်းမှုပြုဖို့ပစ္စည်းဆိုတာရှိရပစ္စည်းရှိတိုင်းတွေ့တာတယ်လို့ပြောလို့မရဘူးမတွေ့တာပဲနဲ့လည်းရှိလို့ရတယ်လေအဲ့ဒါကိုအထင်လွဲပြီးတော့မြတ်စွာဘုရားကိုတောင်ဆွဆွဲတာတွေရှိတယ်လေတချို့ကဘုရားကျောင်းတော်ကိုလာတယ်မြတ်စွာဘုရားကိုကြည်ညိုတဲ့တကားတွေတထေးတွေကဆောက်လှူထားတာခန္ဓာကုတိတိုက်ဆိုတိတ်ကောင်းတယ်နော်တန်ဖိုးမဖြတ်နိုင်လောက်အောင်ယရနာတွေနဲ့စီချဲပြီးတော့ဆောက်လုပ်ထားတာအင်တန်မှဘုရားကိုကြည်ညိုတော့သူတို့ကြည်ညိုတော့ဆောက်တယ်မြတ်စွာဘုရားကအဲ့ဒီခန္ဓာကုတိတိုက်ပေါ်မှာသတင်းသုံးတယ်သတင်းသုံးတဲ့အခါကျတော့တခြားဘာသာမှာချိုးချိုးချံချံကျင့်တဲ့ပုဂ္ဂိုလ်မျိုးတွေရှိတယ်ဘယ်လောက်ထိအောင်ချိုးချံတော့ဆိုအဝတ်တောင်လက်မခံဘူးတုံးလုံးနေတယ်နော်ပုရဏကသဝတို့မက္ခလိဂောတာလတို့နိကန္တာနာတပုဒ္ဒတို့ဆိုအဝတ်တောင်ဝတ်တာမဟုတ်ဘူးဘာလို့လို့ဆိုအတွေ့အတာဖြတ်တယ်ဆိုပြီးတော့သူတို့ဖြတ်ပုံဖြတ်နည်းကတစ်မျိုးတွေ့တာဖြတ်တာမဟုတ်အဝတ်ကိုဖြတ်တာအဝတ်ဖြတ်တော့တုံးလုံးကြီးပေါ့ဗျာဘယ်ကြည့်ခေါင်မှမလို့နော်ဒီတွေ့တာမှဝတ်လို့ရတာမှမဟုတ်ပဲနဲ့ကဲဆိုတော့ချမ်းလို့အဝတ်ကလေးကိုခြုံလိုက်တယ်လို့ဆိုတာတွေ့တာလို့ခြုံတာလားချမ်းလို့ခြုံတာလားအချမ်းလို့ခြုံလို့ရတာပဲတွေ့မှခြုံဖြစ်တာမှမဟုတ်တာပဲဟုတ်ကဲ့လားအဝတ်ကလည်းပဲအဝတ်ကိုလုံးညုံအောင်တတ်ရအောင်ဝတ်တဲ့အဝတ်ကရှိတယ်ဒါလေးကိုကြိုက်လို့ကိုကြိုက်ရင်လည်းသူကမောပါဖို့မလေးသိမ့်ထားတာခောက်ပြီးတော့ဗီဒီယိုထဲထည့်ထားတာမိုးရက်ဖို့သွားမေးကြည့်ပါလားရထဲမှာဗီဒီယိုထဲမှာအဝတ်ကလေးတွေသိမ့်ထားကြပွဲရှိမှဝတ်မယ်ဒီလိုတွေ့တာနေတာကတစ်မျိုးမတွေ့တာပဲနဲ့အသုံးတဲ့လို့သုံးတာတစ်မျိုးသုံးတိုင်းတွေ့တာတယ်လို့ပြောလို့တော့မရဘူးအဲ့တော့မြတ်စွာဘုရားကဏ္ဍကုရိတိုင်းမှာသတင်းသုံးတာကိုတချို့ကဒီလောက်ကောင်းတဲ့ကြောင်းကြီးပေါ်မှာတွေ့တာနေမှာပဲလို့ဒီလိုအောင်းမေးမဟုတ်ဘူးမြတ်စွာဘုရားသတင်းသုံးတဲ့စာလှူထားတဲ့လူတွေကုသိုလ်ရပါစေသူကိုယ်တိုင်လည်းပဲအေးပူကြောင်းထဲမှာနေသည့်အတွက်ကြောင့်အေးတဲ့တန်ကိုလည်းမခံရဘူးပူတဲ့တန်ကိုလည်းမခံရဘူးမှတ်ချင်စသည်တွေအန္တရာယ်လည်းမခံရဒါကြောင့်မို့လို့အဲ့ဒီဟာကိုသတင်းသုံးတာနော်အကျိုးကအဲ့ဒါပဲအဲ့ဒီတဲ့မပူဘူးလို့ဆိုလိုတာအဝတ်ဝတ်တာဟာအရှက်လုံးယုံဝတ်တာချမ်းရင်အချမ်းကာဝယ်ဖို့ဝတ်တာနော်ပူရင်အပူကာဝယ်ဖို့ဝတ်တာချင်ကိုက်ရင်ချင်မကိုက်အောင်ဝတ်တယ်ဒီတဲ့မပူဒီလိုဆိုလိုတာအဲ့တော့အဲ့လိုနေမယ်ဆိုရင်ခုနကတွေ့တာမှုဆိုတာလာပါအောင်မလားမလာဘူးအဲ့ဒါကိုသုံးတိုင်းတွေ့တာတယ်လို့ပြောလို့မရဘူးဒါကြောင့်မို့လို့မြတ်စွာဘုရားကမစ္စည်းမပฏิပဒါအလွန်အကျွံမလွတ်အပ်ဖဲနဲ့ကျင့်တာမျိုးဘယ်တော့မှမလုပ်ဘူးမြတ်စွာဘုရားခုနကအဝတ်ချွတ်ချင်တိုင်းချွတ်အတွင်းထဲကတဏှာရာကရှိနေကျွတ်ပါမလားကျွတ်ဘူးချွတ်ရမှာကတဏှာချွတ်ရမှာအဝတ်သွားချွတ်တော့လူမြင်မကောင်းဖြစ်ကုန်တာပေါ့ဒီလိုဆိုလိုတာပေါ့နော်ချွတ်ရမှာအဝတ်မဟုတ်ဘူးလေဆိုအားစို့စက္ကူနှစ်ခုခွာလို့မရအောင်ကတ်နေတာဘယ်သူကြောင့်ကတ်တာတော့ကော်ကြောင့်ကတ်တာအဲ့ဒီကော်စည်းကိုဖြုတ်လိုက်လို့ရှိရင်ပြီးရောပဲမဟုတ်လားအဲ့တော့ကော်စည်းဖြုတ်တယ်နှစ်ခုကြားမှာချီနှောင်ထားတဲ့ကြိုးလေးကိုဖြတ်တယ်ဆိုရင်ဒါပြီးပြီလေသားနဲ့သမီးနဲ့နေတဲ့အခါမှာလည်းပဲသားပေါ်မှာတန်ရောစဉ်သမီးပေါ်မှာတန်ရောစဉ်ဆိုတာဒီနှစ်ခုကြားထဲမှာတွဲနေတဲ့ကြိုးလေးကိုတဏှာလေးကိုတန်ရောစဉ်လို့ပြောတာသားနဲ့တူတူနေရမှာမဟုတ်ဘူးသမီးနဲ့တူတူမနေရဘူးလို့ဒီလိုဆိုလိုတာမဟုတ်ဘူးပစ္စည်းကိုမပိုင်ရဘူးလို့ဆိုတာလည်းမဟုတ်ဘူးအဲ့တော့ဒီခြားထဲမှာတွေ့တာနေတဲ့တဏှာကိုဖြတ်ခိုင်းတာညဆိုဗျာဒီလိုဆိုလိုတာနော်အဲ့တော့ထိန်းတယ်စိတ်ကိုထိန်းတယ်ဆိုတဲ့နေရာမှာလည်းပဲခုနကအာယုန်နဲ့စိတ်နဲ့တွေ့ကပ်ပြီးတော့တွေ့တာတတ်တဲ့တဏှာကို
ထိမ့်လိုက်ခြင်းအပြင်စိတ်ကိုထိမ့်ပြီးသားဖြစ်သွားတယ်လို့အဲ့ဒါလို့တဏှာကလွတ်ကင်းလို့လွတ်မြောက်သွားတဲ့စိတ်ထိမ့်သိမ့်ဆောက်ရှောက်ထားတဲ့စိတ်တဏှာနဲ့မတွဲအောင်ဒေါသနဲ့မတွဲအောင်မောဟနဲ့မတွဲအောင်မာနတွေနဲ့မတွဲအောင်ထိမ့်သိမ့်ဆောက်ရှောက်တဲ့စိတ်ဟာချမ်းသာဒုက္ခကိုပေးတယ်လို့တောကအနည်းဆုံးတောကဆိုတာမဖြစ်တော့ပစ္စည်းပိုင်တယ်ဒီပစ္စည်းကဘာအတွက်ကားရှိတယ်ဒီကားကဘာတော့အေးသွားစရာရှိရင်သွားဖို့ပဲနော်ပြတ်သွားရင်လည်းပစ္စည်းသင်္ခါရလူသင်္ခါရ9000တနေ့တည်အောင်မှာဟောတောကဖြစ်ခဲ့လားမဖြစ်ဘူးအမှန်မြင်တောကဆိုတာမဖြစ်ဘူးဒီလိုဆိုလိုတာပေါ့မြတ်စွာဘုရားနော်အဲ့တော့ဖြတ်ရမယ့်ဟာကိုဖြတ်ရမယ်မဖြတ်ရမယ့်ဟာကိုမဖြတ်ရဘူးလို့အဲ့ဒါကိုပြောတာဒီစိတ်တံရခေထမေတာဝီစိတ်တံခုတ်တံဒုက္ခဝဟံစိတ်ဟာထိမ့်သိမ်းဆောက်ရှောက်ထားမယ်ဆိုရင်အင်တမကြိုးကြီးတယ်ထိမ့်သိမ်းဆောက်ရှောက်မှုမလုံနိုင်ဘူးဆိုလို့ရှိရင်အင်တမဆိုးကျိုးတွေလာနိုင်တယ်အ ਨੇ ဆုံးဆိုးကျိုးကဘာတော့ဆိုလို့ရှိရင်ခုနကတဏှာနဲ့မတွဲအောင်ဒေါသနဲ့မတွဲအောင်မောဟနဲ့မတွဲအောင်မထိန်နိုင်ဘူးဆိုလို့ရှိရင်ခဏခဏလောဘတွေကြီးတယ်ခဏခဏဒေါသဖြစ်တယ်စိတ်နဲ့ဒေါသနဲ့ကွဲပြီးတော့မသိဘူးပေါ့မသိဘူးမသိသည့်အတွက်ကြောင့်လာပြီးတော့ခုံတောင်ယူလိုက်သေးတယ်ငါလာမပြောနဲ့ငါစိတ်တူတယ်ထစ်ခနဲ့ရှိရတာမဟုတ်ဘူးလို့ခုံတောင်ယူနေသေးတယ်နော်ဒေါသအောင်ချို့ကိုဒေါသနဲ့သူများကိုချင်းချောက်လိုက်သေးတာဒီလိုဆိုလို့တာပေါ့နော်အဲ့ဒီလိုမထိမ့်သိမ့်မဆောက်ရှောက်ဘူးဆိုရင်လောကကြီးမှာစဉ်းစားကြည့်နေရာဇဝမှုဆိုတာတွေကဘယ်ကလာတာတော့လောဘကလာတာဒေါသကလာတာလောဘကြောင့်ဖြစ်တာလေကဲလိုက်ကြည့်ပါလားခိုးမှုတွေလူရဲမှုတွေတိုက်ခိုက်မှုတွေကပိုင်းနိုင်မှုတွေဘယ်သူဖြင့်ပါသွားတယ်လိမ်ယူသွားတယ်စသဖြင့်သတင်းစာတွေမှာမကြမကြပါတယ်မဟုတ်လားအဲ့ဒါတွေဟာဘယ်သူကြောင့်ဖြစ်တာတော့ဆိုလောဘနဲ့တွဲနေတဲ့စိတ်ကြောင့်ဖြစ်တာဟော problem တွေဟာဒါကြောင့်တက်လာတာလေအကယ်၍သူလောဘကိုထိန်းနိုင်မယ်ဆိုရင်ဒါမျိုးဖြစ်ပါအောင်မလားကြည့်လောဘမရှိတဲ့ပုဂ္ဂိုလ်ထိန်းနိုင်တဲ့ပုဂ္ဂိုလ်တွေကြတော့ဘယ်လိုဖြစ်တော့သူများပစ္စည်းရတာတောင်ပြန်အပ်တယ်ပြန်ပေးတယ်ပြန်ပေးလို့သူဆုချတယ်တို့တောင်သတင်းစာတွေမှာတစ်ခါတရံရှာမရှာကြားရသေးနော်လောကကြီးမှာဒီလိုရှိတယ်လေဟောတခါဒေါသနဲ့စိတ်နဲ့တွဲနေတော့ဘာတွေဖြစ်တုံးဆိုလူသားမှုတွေဖြစ်တယ်နော်လူသားမှုတွေဖြစ်တယ်ရိုင်းနေမှုတွေဖြစ်တယ်ရံဖြစ်မှုတွေဖြစ်ကြတယ်အမှန်တမ်းချစ်လာပါတယ်ဆိုတော့မိသားစုအတွင်းတောင်မှတတ်ကြတယ်ဖြတ်ကြတယ်ဟုတ်လားလင်မယားချင်းစကားများတယ်ရံဖြစ်တယ်ဟောဖြစ်လာကြတယ်ဘာကြောင့်လဲဒေါသကြောင့်ဖြစ်တာနော်အဲ့တော့ဒီဒေါသနဲ့စိတ်နဲ့မတွဲအောင်ထိန်းရမယ်လို့ဒီလိုပြောတာနော်အဲ့လိုထိန်းလိုက်လို့ရှိရင်လောကကြီးကလည်းငြိမ်းအေးသွားမှာပဲဒီလောက်တင်လားဆိုတော့ဒီလောက်တင်မကဘူးဒီတဲ့ထိန်းရမယ်ဥပမာလောဘဆိုတာကိုလောဘမဖြစ်အောင်ဘာနဲ့ထိန်းမလို့လို့ဆိုကမ္မထာအာယုံကလောဘဖြစ်เสียကမ္မထာအာယုံကဘာလဲလို့ဆိုရင်လောဘကိုထိန်းဖို့ဘာကမ္မထာအထောက်ရမလဲလို့မေးမယ်ဆိုလို့ရှိရင်လူပေါ်မှာလောဘဖြစ်နေတယ်ဟောလူပေါ်မှာချစ်ခင်စုံမဲ့မှုတွေ့တာမှုတွေများနေသလားဆိုရင်အတုပဘာဝနာပွားပြီးတော့ထိန်းရမယ်နော်မတင့်တယ်တာတွေမလှပတာတွေကိုများများတွေးထားပြီးတော့ယွန်းစရာတွေကိုများများတွေးခြင်းအပြင်ချစ်ခင်တွေ့တာမှုတွေကိုဖြည့်ရှင်းနိုင်တယ်တဲ့ဒါကဖြည့်စေးနော်ဖြည့်စေးပစ္စည်းပေါ်မှာတွေ့တာလို့ရှိရင်မမြဲတဲ့သင်္ခါရသဘောအနိစ္စသဘောကိုဆင်ញင်ရမယ်။အော်ဒီပစ္စည်းတွေဟာမသုံးမဲ့ထားလဲသူကသူဟောင်းသွားမှာပဲ။ဒါကလည်းတည်သွားမှာပဲ။အဲ့တော့သုံးနေရမှာမဟုတ်ဘူး။သုံးနေရင်သုံးရမှာပဲဆိုတဲ့အနေထားဟောပစ္စည်းပေါ်မှာတွေ့မတွေ့တော့ဒီလိုဆိုလိုတာနော်။သူ့ထွက်ပေါက်ကလေးတွေနဲ့သူရှိတယ်။ဘုန်းကြီးတို့ဟောထားတဲ့စိတ်ရဲ့ထွက်ပေါက်များဆိုတဲ့ထဲမှာဒါလေးတွေပါ။မြတ်စွာဘုရားဟောထားတာနော်ဒါဘုရားဟောထားတဲ့တကယ်လက်တွေ့ကျင့်သုံးရမယ့်ထွက်ပေါက်ကလေးတွေသူကသူရှိတယ်။ကဲဒေါသဖြစ်ပြီဆိုလို့ရှိရင်ဒေါသဖြစ်တယ်ဆိုတာအမုန်းတရားနဲ့စဉ်းစားလို့ဒေါသဖြစ်တာဟုတ်အဲ့ဒီအမုန်းတရားကိုဖယ်ရှားလိုက်လူမှာအကောင်းနဲ့အဆိုးနှမျိုးရှိတယ်ဆိုလိုတာအကောင်းဆိုတာခင်မင်စရာကောင်းကွက်ကလေးတွေဒီအဆိုးဆိုတာကတော့မုန်းစရာအဆိုးတွေအဲ့တော့မုန်းစရာအကွက်တွေကိုဖယ်ထားခင်မင်စရာကောင်းတာလေးတွေကိုတွေးပြီးတော့စဉ်းစားဆိုလို့ရှိရင်ဒါမေတ္တာပွားလို့ရတာဒေါသရဲ့ထွက်ပေါက်လို့ပြောတာနော်နောက်သိခံခြင်းခွင့်လွှတ်ခြင်းနဲ့လည်းဒေါသကိုထိန်းလို့ရတယ်ပေါ့ထိန်းစရာတွေအများကြီးပဲရှိတယ်နောက်ဆုံးမှာဗာနဲ့ထိန်းမလို့ဆိုရင်ဒေါသဖြစ်လို့မကဖြစ်လာတော့ဩ
စိတ်ဆိုးရင်စိတ်ဆိုးတဲ့လူဆိုတာဒီတန်ကိုယ်ကဒေါသဖြစ်နေတယ်နော်ကိုယ်ကဒေါသဖြစ်ရင်ဒီဒေါသဟာကိုယ့်ကိုပဲဒုက္ခပေးမှာမိဆိုတာကြိုင်တဲ့လူကိုဒုက္ခပေးတာမဟုတ်လားမိခဲနဲ့သူများကိုပြစ်ပေါက်လို့ရှိရင်ဘယ်သူအရင်ပူမှာတော့ကိုယ်အရင်ပူမှာဒေါသဖြစ်လို့ရှိရင်လည်းမိခဲနဲ့သူများကိုကြိုင်ပေါက်တဲ့လူနဲ့တူတူပဲအဲ့တော့ငါအရင်ပူမှာပဲအဲ့တော့ငါအပူခန်းနေလို့အလကားပဲဒီလိုနှလုံးသွင်းရမြတ်စွာဘုရားနှလုံးသွင်းပုံလေးကိုစဉ်းစားကြည့်ဒေါသမဖြစ်အောင်မြတ်စွာဘုရားဆိုတာတော့ဒေါသမဖြစ်တော့ဘူးပေါ့နော်တို့တော့မြတ်စွာဘုရားနှလုံးသွင်းပုံလေးကအမြဲတမ်းကောင်းတယ်နီးယူတူးယူဖို့ပုံနာကြီးတယောက်ကမြတ်စွာဘုရားကိုဆဲတယ်ဆဲတာမှအမလေးတစ်ခွာခွာဆဲတာဆဲမပြဒါအရာထဲကြားနေကြစကားလေနော်ကိုယ့်ဘာကိုဆဲကြည့်ပေါ့အဲ့ဒီမှာဆဲတာအဲ့ဒါလို့ဆဲတာကိုမြတ်စွာဘုရားအသာလေးနားထောင်ပြီးပြီဆိုတဲ့အခါပုံနာကြီးကိုမေးတယ်မင်းကငါတခုမေးမယ်တဲ့မင်းအိမ်ကိုဧည့်သည်တွေမလာဘူးလားလာတယ်လာတဲ့အခါကျတော့မင်းမုံပဲတေစာတွေနဲ့အမခံဘူးလားခံတယ်အဲ့ဒီမုံပဲတေစာတွေကိုသူတို့စားမတော်ဘူးဆိုရင်ဘု து ဟာတွေဖြစ်တယ်ဒါတော့ကိုယ့်ဟာပဲပေါ့လို့ပြောတော့အေးမင်းကငါ့ကိုဆဲရေးခြင်းဖြင့်အခန္ဓာမင်းဆဲတာတွေငါတခုမှမယူဘူးမင်းမှမင်းပြန်ယူတော့လို့ပြောလိုက်အဲ့ဒီမှာသဘောကျသွားတယ်လက်မခံတဲ့လက်ဆောင်တဲ့ဒါလာပေးတယ်လေလာပေးတဲ့လက်ဆောင်ကိုလက်မခံဘူးမကြားကြအောင်ဆောင်းနေလိုက်တယ်မကြားအောင်နေလိုက်တယ်ဟောဒါကမှတကယ်သိခံမှုအစ်စ်လို့ခေါ်တယ်နော်လောကမှာလူတယောက်ကကိုယ်လာဆဲလို့စိတ်ဆိုးလို့ရှိရင်လက်ခံရရောက်တယ်အတိမပြုလို့ तू စဉ်းစားတာလေငါ့ကိုဆဲနေတယ်လို့ तू ကအတိမပြုတာအတိမပြုလိုက်ကြတဲ့လက်ခံတယ်လို့အထိပ္ပယ်မရဘူးလားရလိုက်လို့ तू ကတုံ့ပြန်နေတာဟုတ်ဒါကြောင့်မို့လို့ဒေါသဖြစ်တယ်အဲ့တော့ဘယ်တော့မှလက်မခံနဲ့ကိုယ်လာဆဲလို့ရှိရင်နော်မကြားကြအောင်ဆောင်းနေလိုက်အဲ့ဒါဆိုလို့ရှိရင်ဒေါသဖြစ်သေးလားကိုယ်မှာဒေါသမဖြစ်ဘူးအရေးကြီးတာကိုယ်ဒေါသမဖြစ်ဖို့အရေးကြီးတာသူများဖြစ်တာကိုယ်လည်းမဆိုင်ဘူးဒေါသဖြစ်လို့ရှိရင်မိကန်ရင်ကိုပူမှာသူပူမှာမဟုတ်ဘူးဟုတ်ကဲ့လားဘာကြောင့်ဖြစ်လူတွေကဒေါသတောင်မှဖြစ်ထိုက်တဲ့ဒေါသတို့မဖြစ်ထိုက်တဲ့ဒေါသတို့ခွဲနေသေးတယ်ဒေါသဖြစ်ရင်တော့ပူမှာပဲနော်အေးဒါကြောင့်မို့လို့စိတ်ကိုထိန်းနေဆိုတာလောဘကိုထိန်းတာဒေါသကိုထိန်းတာကဲမောဟဆိုတာကြတော့ဘယ်လိုထိန်းတာတုံးလို့စဉ်းစားကြည့်မောဟဆိုတာကြတော့သူကအမတန်မှတိမ်မွေ့တယ်သူကပူဆိုးတယ်လူတွေကဒေါသတော့သိတယ်လောဘတော့သိတယ်မောဟသိမသိဘူးနော်ဒါကြောင့်မို့လို့မောဟဆိုတာဘာတုံးဆိုမသိပဲဖြစ်တတ်တယ်ကဲစဉ်းစားကြည့်အောင်မောဟဆိုဒီမှာလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုခွဲခြားမသိဘူးပြောတဲ့စကားမပြောတဲ့စကားခွဲခြားမသိဘူးတွေးတဲ့နာမတွေးတဲ့နာကိုခွဲခြားမသိဘူးမသိတော့ဘာဖြစ်တာတုံးဆိုမလှုပ်တဲ့နာကိုလှုပ်တဲ့နယ်လို့ထင်တယ်လှုပ်တဲ့နာကြတော့မလှုပ်တဲ့မှုလို့ထင်တယ်မပြောတဲ့စကားကိုပြောတဲ့နယ်လို့ထင်တယ်ပြောတဲ့စကားကြမပြောတဲ့မှုလို့ထင်မြန်တယ်ဟုတ်ကဲ့လားနော်အဲ့ဒါလို့အထင်နေမှားတဲ့အခါကျတော့ဘာဖြစ်တုံးဆိုမလှုပ်တဲ့နာကိုလှုပ်တဲ့နယ်ထင်ပြီးလှုပ်တာပဲလှုပ်တဲ့နာကြတော့မလှုပ်တဲ့မှုထင်ပြီးမလှုပ်ခဲနေတယ်မှားယွင်းနေနဲ့ပြဿနာမတက်ဘူးလားမောဟသမားလှုပ်သွားတာကိုယ်ယုကာယကြီးပဲအကုန်လုံးပြစ်တင်ကြရတယ်ကြီးဖြစ်အဲ့ဒါကိုမောဟလို့ခေါ်တာနော်မောလို့ပါဇက်ကြီးဟနေတာကိုပြောတာမဟုတ်ဘူးမောဟဆိုတာတွေးဝေပြီးတော့လှုပ်တဲ့နာမလှုပ်တဲ့နာမသိလို့ပြဿနာတွေနောက်ဆက်တွဲတက်လာတာဒါကြောင့်မို့လို့မောဟဆိုတာမဖြစ်အောင်ဘယ်လိုထိမ့်မလဲအခုလို့တရားနာတာဟာမောဟကျော်ပါအောင်တရားနာတာတရားစာအုပ်တွေဖတ်တာမောဟရောပါအောင်တရားစာအုပ်တွေဖတ်တရားနာရတယ်မသိရင်မေးရတယ်တရားစာအုပ်တွေဖတ်ရတယ်လေ့ကျင့်ရတယ်အသိဉာဏ်တွေရအောင်ကြိုးစားရတယ်ဒါမောဟကိုဖယ်ဖို့ကြိုးစားတာပဲမောဟကနေစိတ်ကိုထိန်းတယ်ဆိုတာပညာနဲ့ထိန်းသွားတာပေါ့ဒီသဘောကိုပြောတာနော်အေးလောဘဒေါသမောဟဆိုတဲ့ဒါတွေကိုစိတ်တွေကိုထိန်းနိုင်ပြီဆိုလို့ရှိရင်ထိန်းနိုင်တဲ့အချိန်ကနေစပြီးတော့ပြဿနာတွေနည်းသွားပြီးချမ်းသာဒုက္ခရတယ်တဲ့နောက်ဆုံးလောဘကိုကင်အောင်ထိန်းလိုက်တာနဲ့တပြိုင်နက်လောဘကဘယ်ကြမှာခုံလုံးဆိုရင်ယန္တာဖြစ်မှာခုံတယ်ဒေါသကဘယ်မှာကုံသွားတော့ဆိုရင်အနာဂံဖြစ်သွားရင်ဒေါသခုံတယ်မောဟကဘယ်မှာကုံလို့ဆိုရင်ယန္တာဖြစ်မှာကုံတယ်အဲ့ဒီမကုံရင်စัจ जा မှာလဲသောတာပန်ဖြစ်သွားရင်အပေကိုချနိုင်တဲ့လောဘအပေကိုချတဲ့ဒေါသအပေကိုချတဲ့မောဟမရှိတော့နော်တဂရကဖြစ်သွားရင်အဖြစ်နည်းသွားပြီအရှိန်နေနည်းသွားပြီအနာဂံဖြစ်လို့ရှိရင်
ဒေါသဟာလုံးဝကုန်သွားပြီမောဟတို့ဒီလောဘတို့ဆိုတာဒီကာမအာယုန်နေနဲ့ပတ်သက်ပြီးတော့မလာတော့ဘူးယန္တာဖြစ်သွားပြီဆိုရင်ဘာအကုသိုလ်မှမရှိတော့ဘူးလုံးဝလွတ်ကင်းသွားပြီအဲ့ဒီကြရင်တော့လုံးဝချမ်းသာတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးတော့တန်တရားဝဆင်းကလွတ်ကင်းသွားနိုင်တယ်လို့မြတ်စွာဘုရားဟောတဲ့တရားဟာအမြဲတမ်းလက်တွေ့ကျတဲ့တရားဖြစ်တော့ကြောင်းဒါကြောင့်မို့မြတ်စွာဘုရားစိတ်တံဂုတ်တံဒုက္ခဝဟံလို့ဆိုတဲ့အတိုင်းစိတ်ကိုထိတ်နိုင်မှချမ်းသာရမှာလို့ကိုယ်စီသဘောကျပြီးတော့မိမိရဲ့စိတ်လေးကိုလောဘနဲ့မတွဲအောင်ဒေါသနဲ့မတွဲအောင်မောဟနဲ့မတွဲအောင်ထိမ့်သိမ်းဆောက်ရှောက်ဖို့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းကဲမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသွန်ကားဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသွန်ကားဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာပုံနေဒုသင်္ကမမနောတရတိတဝေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေဒုသင်္ကမစုပေါင်းပုအမေတ္တာရဟုရောင်ယူပါဝင်ငွေလာမင်းနှင့်ရောင်ချင်းရှဲယုံပေါင်းဆောင်ရအခြင်းကြောင့်တဝေတံကျွမ်းမဲ့ဥတုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထာဝရအေမြจิตာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တာဝန္တာရွှင်မြူဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ကြကုန်သည်ဖြစ်ပေဒုက္ခနကလေအောင်လေးတဲ့ရောရှက်သင်ပြန့်ပိတိတိဟုသောယနန်းတို့သည်ဘဝယန္တုကောင်းစွာမသွေကြိုင်လံ၍နေကြပါစေကုန်တည်း